Namo Tassa
Bhagavato Arahato Dhamma Sambuddhassa Buddham Dharanam Gacchami Dhammam Dharanam Gacchami Sangham Dharanam Gacchami Dudiyami Buddham Dharanam Gacchami Dudiyami Dhammam Dharanam Gacchami Dudiyami Sangham Dharanam Gacchami Dadiyami Buddham Dharanam Gacchami Dadiyami Dhammam Dharanam Gacchami Dadiyami Sangham Dharanam Gacchami Dadiyami Buddham Dharanam Gacchami Dadiyami Dhammam Dharanam Gacchami Yetarana gamanam paribhogna Anadi bada vedamdi dekhavadam namadiyami Adina dana vedamdi dekhavadam namadiyami Abhyama Sariya Vedamni Dekhavada Namadiyami Buddha Vada Vedamni Dekhavada Namadiyami Yurami Yurayami Sambhamada Dana Vedamni Dekhavada Namadiyami Vigala Bodhana Vedamni Dekhavada Namadiyami Nesa Ida Wadida Viduga Dadana Malagamda Vilebana Dharana Mandana Vibhudana Dana Vedamni Dekhavadam Namadiyami Sadayana Mahadayana Vedamni Dekhavada Namadiyami Vedanta Gadina Siddhata Avamana Buddhitu Haredawa Viharana Namadiyami Idami Bunya
Bồ đi nhà nạ ta Đề xe yo Bồ đu Đi tà ra ni Na ta ha na wen ga Nama na ka na bồ tát ta Tī lan ta du kan ka ta wa A pa ma đi na Tam pa đi tha Tana Tila Khao Chen Tông Sáu Thị Bi ViệtတရားBà Chấp Việt Đông Mũ Dôမြတ်စွာBုရားယေကုရောမြတ်ကြီးအားနမောတတ္တသုံးကြိမ်ဖြင့်ရှိခိုးကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကဲမိမိတို့မနေ့ကကိုယ်စီကိုယ်စီတတိစွာအာသမารီစွာဝိရိယစွာတို့ဖြင့်ကျင့်ကြံယူကိုအာတုံနိုင်မှုတို့ကိုကောင်းမှုတစ်ခုဖြစ်စေရန်သာဓုနမောဒနာခေါ်ဆိုကြပါစို့သာဓုသာဓုသာဓုဒီနေ့ဥပနိတေယအကဘာကမဌာနစရိယဘောင်းတော်ပြည်စဉ်တော်ရဆရာတော်ဘုရားကြီးတို့ဤမြတ်ဗုဒ္ဓဟောကြားတော်မူသောဝိပဿနာဉာဏ်စဉ်တို့ကိုချင်းကပ်သောနိနာဥပနိတေယတိုင်းနာမတိကဘယဉာဏ်ပထမရဲ့ဖြစ်ဖြစ်ဒါမိမိတို့ကာယ ानु ပဒနာစိတ်တ ानु ပဒနာဓမ္မ ानु ပဒနာဆိုတဲ့အနေအထားအပြင်မိမိတို့ယုတ်တရားရဲ့ယုတ်ကိုသိနေသောစိတ်ယုတ်ကိုသိနေသောဉာဏ်ယုတ်ကိုသိအောင်ဒါမိမိတို့အာထုခြင်းဝိရိယတို့တတိတို့ဒါဥစဉ်တို့ဥရိယဘယဉာဏ်ရင့်တန်ပြီဆိုရင်ဟုတ်လားဩဘာသစာသောတရားများထင်ရှားလာလေဆိုတဲ့အနေအထားမှာဉာဏ်အကြောင်းထင်ရှားလာတယ်ဝရိယအကြောင်းထင်ရှားလာတယ်တတိအကြောင်းထင်ရှားလာတယ်တရားအကြောင်းထင်ရှားလာတယ်အဲ့မှာတရားတရားဆိုတာစေတသိက်ဝရိယတရားဆိုတာလည်းစေတသိက်ဉာဏ်ဆိုတာလည်းစေတသိက်တတိဆိုတာလည်းစေတသိက်ဒီစေတသိက်တွေရဲ့သဘောတရားပဲသိလျင်တော့ဓမ္မ ानु ပဒနာတွေသွားတော့လားစိတ်ကိုသိရင်စိတ်တ ानु ပဒနာတွေသွားတော့တာယုတ်ကိုသိရင်ကာယ ानु ပဒနာတွေပါတော့သွားတော့တယ်ဒါကြောင့်ဓမ္မလေးကကာယစိတ်တဓမ္မဆိုတဲ့ရှုထောင့်ကနေပြီးတော့ယုတ်တရားနံတရားတို့ရဲ့အတွဲလိုက်အစုံလိုက်ဒါဖြစ်ချင်းသဘောတရားအနေအချင်းဒီစိတ်မှသိပဲလေရဲ့အရှုဉဏ်စိတ်မှသိပဲလေရဲ့ဒါဝရိယတတိသမာဓိဆိုတဲ့ပုံစံနဲ့တွေပါတယ်ပါဝင်နေပြီးတော့စေတသိက်တွေပါတဖြည်းဖြည်းနဲ့ကိုကသဘောပေါက်နားလည်နိုင်တဲ့စွမ်းအားတတိဟာဒါဥရိယဘယဉာဏ်ရင့်တန်သွားပြီဆိုရင်စိတ်ကိုမိနေတော့စေတသိက်ကိုပြင်မိမိတို့ကကောင်းကောင်းကြီးနားလည်သဘောပေါက်တဲ့အနေအထားဖြစ်သွားမှာဟုတ်လားနော်ဒါမနေ့ကရှုတဲ့ပုံစံနဲ့ခွဲရှုလို့သာပါတကယ်တော့မနေ့ကရှုတဲ့ပုံစံနဲ့တည်းကတော့ခံစားချက်ဆိုတာကပါပြီးသားပါပဲဟုတ်လားနော်ဒါကဦးဇင်းတို့ခွဲပြီးရှုလိုက်တဲ့သဘောတရားမို့လို့ပါဒါကြောင့်မိမိတို့ယုတ်တရားနဲ့တရားတို့ရဲ့အတွဲလိုက်အစုံလိုက်ဖြစ်တာပြက်တာအနေအချင်းကိုအပြက်ရှုထောင့်ကနေကြည်နိုင်သူဆိုတာမိမိဟာအမှုအမွားမှာတောင်းတတရားကလည်းရှုနိုင်စွမ်းရှိသွားတော်သူလို့ပြောရင်လည်းပဲဒါရသွားပြီအဲ့လိုရသွားပြီဆိုလို့ရှိရင်မိမိတို့ဘယ်နေရာပဲအာနာပါနဆိုတဲ့ဟုတ်လားဝင်လေထွက်လေမှာပဲမှတ်မိမိခန္ဓာကိုယ်တရားဘယ်နေရာမှာပဲမှတ်နောက်ဆုံးတော့မှာတော့ဆိုရင်ရုပ်ဆိုတာပါရတယ်စိတ်ဆိုတာပါရတယ်စိတ်ကိုမိရစေတသိက်ဆိုတာပါရတယ်ခံစားမှုဆိုတာပါရီဆိုတဲ့အနေအထားမှာမိမိတို့ရှုွက်တစ်ခုတွေးလိုက်တာနဲ့တပြိုင်တည်းဟာကာယ ानु ပဒနာသတိပဋ္ဌာန်ဝေဒနာ ानु ပဒနာသတိပဋ္ဌာန်စိတ်တ ानु ပဒနာသတိပဋ္ဌာန်ဓမ္မ ानु ပဒနာသတိပဋ္ဌာန်ဆိုတာသတိပဋ္ဌာန်အားလုံးက၄ပါးလုံးပါဖြစ်သွားပြည့်သွားတယ်ဟုတ်လားနော်တခါရှုလိုက်တာနဲ့အဲ့၄ပါးလုံးပါပြီးသားတခါရှုလိုက်တာနဲ့တပြိုင်တည်းဒါကဖြစ်ပြတခါမြင်တာနဲ့ဒီသဘောတရားကိုနားလည်သွားတယ်ဖြစ်ပြတခါမြင်လိုက်တာနဲ့တပြိုင်တည်းဒီသဘောတရားပါတော့အကုန်နားလည်သွားတယ်သတိပဋ္ဌာန်၄ပါးလုံးကဒီထဲမှာအကုန်လုံးပါလို့သာရှုွက်တစ်ခွက်ရှုွက်တစ်ခွက်ဟာအပြည့်ရှုတယ်အပြည့်ရှုရပြီမဲ့ဖြစ်ပြဆိုတဲ့အနေအထားကနေတာအပြည့်ရှုတော့က
နေပြီးတော့ဉာဏ်ကဥစားပေးပြီးတော့အလုပ်လုပ်သွားတဲ့ပုံစံနဲ့အကုန်လုံးသူကဝေဒနာသဘောတရားစိတ်သဘောတရားစိတ်ကိုမူတဲ့စိတ်သိသဘောတရားရုပ်သဘောတရားအကုန်လုံးနားလည်သဘောပေါက်သွားတယ်။ဒါကြောင့်တတိပဋ္ဌာန်၄ပါးအကုန်လုံးမလုပ်တာပြည့်သွားတယ်။ပြောမယ်ဆိုရင်တတိပဋ္ဌာန်၄ပါးလုံးနဲ့အားထုတ်နေတယ်လို့ပြောရင်ဒါကယုံရင်မှယုံပါဟုတ်တယ်မလားနော်။တကယ်ဖြစ်ပြရဲ့အနေအထားကိုမိမိတို့ရင့်တန်တဲ့အပြည့်ရှုကောင်းကနေပြီးတော့ကြည်နိုင်တဲ့သူတယောက်ဖြစ်သွားလေရဲ့ဒါမိမိတို့ကစိတ်ကိုဥစားပြီးရှုလိုက်ရင်စိတ်ကနေပြီးရုပ်သွားတာပဲမိမိတို့ဝိရိယတို့ဉာဏ်တို့ဥစားပြီးရှုလိုက်တယ်အဲ့ဒီဉာဏ်ဝိရိယကနေစိတ်ကနေရုပ်ဒီလိုသွားတာပဲဝေဒနာဥစားပြီးရှုရဝေဒနာကိုသာခေါင်းစဉ်တက်ပြီးတော့ငါဝေဒနာနုပဒနာလို့သွားပြီပဲဝေဒနာရဲ့ဝေဒနာကိုမိနေတဲ့စိတ်ရဲ့အဲ့စိတ်ရဲ့ပုံသဏ္ဍာန်ရှိမှရှိနေတဲ့ရုပ်တရားရဲ့ဒါဒီသဘောတောက်ပေါက်သွားတဲ့အနေထားကဒီမှာပဲသွားတာပါလားလို့ဆိုတဲ့အနေထားပါဒါမှမြတ်စွာဘုရားရဲ့ပုံသဏ္ဍာန်မှာအာနာပါနပဲအာထုအခြားသောကမ္မဋ္ဌာန်းတစ်ခုအာထုတော့စတ္တတော့တတိပဋ္ဌာန်တွေပရိပုရင်ဒီတတိပဋ္ဌာန်၄ပါးလုံးပြည့်တယ်တတိပဋ္ဌာန်၄ပါးလုံးပြည့်တယ်ဒါဘုရားဟောတဲ့တရားဘုရားဟောတဲ့တရားကဘယ်ကမ္မဋ္ဌာန်းတဲ့တရားအာထုအားလုံးဒီတတိပဋ္ဌာန်၄ပါးနဲ့ပြည့်စုံနေဆိုတာဘယ်လိုလေ့လာရသလဲလို့ဆိုရင်ဒါမိမိရဲ့ရှုွက်ကဒီရှုွက်ရောက်သွားမှအဲ့ဒီဒေသနာကလေ့လာလို့ရသွားတယ်။မှန်တယ်ဆိုတဲ့အကြောင်းဟာကိုဒိဋ္ဌဓမ္မတန်တိတိကဓမ္မတွေအားဖြင့်သဘောပေါက်နားလည်သွားလိမ့်မယ်။ဟုတ်လားနော်။တတိပဋ္ဌာန်၄ပါးလုံးပြည့်စုံသွားတယ်လို့ဘုဇင်9ပါးလုံးပြည့်စုံသွားတယ်ဆိုဘယ်လိုပြည့်စုံသွားတာလဲဒီကျမ်းမှာအကုန်ပါလာတာတဖြည်းဖြည်းနဲ့ပါမှန်းသိလာတာပေါ့လေဟုတ်တယ်လားနော်။ကျင့်ကြံကြုပ်ကိုအာထုတ်ရဆိုတာတန်တိတိကဓမ္မဖြစ်အောင်အာထုတ်တယ်ဆိုတော့ပါမှန်းသိလာတယ်ရင်တော့ကစိတ်ရှုရင်စိတ်ပဲသိတယ်ကျန်တာတွေမပါဘူးလို့ကထင်တာနောက်ရှုပါများတော့ကျန်တာတွေလည်းအကုန်ပါလာတယ်ဆိုတော့သိလာတယ်ဝေဒနာကိုတည်ပြီးရှုတယ်ဝေဒနာတည်ရှုရင်နဲ့စိတ်ကိုရုပ်ကိုပါတယ်ဆိုတာသဘောပေါက်သွားတယ်ဉာဏ်ကိုတည်ရှုရင်နဲ့ဉာဏ်ကိုမြင်ပြီးတော့စိတ်ကိုရုပ်ကိုပါလာတယ်ဆိုတဲ့အနေထားတယ်ကိုယ်လုံးသဘောပေါက်နားလည်သွားတယ်ဒါဒီနေရာဒီဌာနရှုွက်ကိုတည်နိုင်ပြီဆိုမှမြတ်စွာဘုရားဟောတဲ့ဟုတ်လားမြတ်စွာဘုရားကတော့အာနာပါနကမ္မဋ္ဌာန်းပွားများရဲ့သတိပဋ္ဌာန်၄ပါးလည်းပြည့်စုံတယ်ဘုဇင်9ပါးလည်းပြည့်စုံတယ်ဆိုတဲ့အနေအထားမှာဒီထဲမှာအကုန်ပါလာတယ်ပါမှန်သိလာတယ်လို့ဟုတ်လားနော်တတိတံဘုဇင်ဓမ္မဝိဇ္ဇာတံဘောနဲ့ဝိရိယတံဘုဇင်ဆိုတဲ့ဒီထဲမှာဒါပဲပညာတို့ဝိရိယတို့တတိတို့ဟုတ်တယ်မလားနော်မီတိရဲ့ဆိုတဲ့သဘောတရားကာယပတ္တိစိတ်တပတ္တိဆိုတဲ့သဘောတရားတွေဥပိ္ပခာဆိုတဲ့သဘောတရားတွေဒီထဲမှာကိုရှုနေတဲ့အထဲမှာပီတိစွမ်းအားရည်ကခန္ဓာကိုယ်ပေါ်ပါမှုပတ္တိစွမ်းအားရည်ပူလောင်မှုတွေငြိမ်းအေးသွားတဲ့သဘောတည်းအေးပြီးတော့သွားတဲ့ပုံစံဟာပတ္တိရဲ့စွမ်းအားတတိတွေပဲဟုတ်လားနော်ဒီထဲမှာပဲသူကဘောဇင်9ပါးရဲ့ပုံစံကပြည့်ပြီးအောင်အာတုလေးအဲ့ဒီစွမ်းအားများများရလေးအဲ့ကြမှာဘောဇင်9ပါးရဲ့ပုံစံနဲ့တပြိုင်တည်းသူကတဖြည်းဖြည်းနဲ့ဉာဏ်ရင့်တန်လေးကြွားတယ်ဒီသဘောတရားကတပြိုင်နဲ့ဒါဟုပဲတစ်ခါဖြစ်ပြတစ်ခါရှုတိုင်းဘောဇင်9ပါးပြည့်ပြီးတယ်ဖြစ်ပြတစ်ခါရှုတိုင်းသတိပဋ္ဌာန်၄ပါးလုံးပါတော့တာပြည့်စုံသွားတယ်ဟုတ်တယ်မလားနော်သူ့ရဲ့ဒီထဲမှာအကုန်လုံးပြည့်တဲ့ပုံစံတွေကိုဒါကဘုရားဟောတရားကိုမူတည်ထားရမယ်မူတည်ပြီးသွားရင်ဒါဥစဉ်တော့ဟောဘုရားကတော့သတိပဋ္ဌာန်၄ပါးလုံးပြည့်တယ်လို့ပြောတယ်ဘောဇင်9ပါးလုံးပြည့်တယ်လို့ပြောတယ်ဘယ်လိုပြည့်တယ်ဆိုတာမသိသေးဘူးဒါမသိသေးလေရင်သူကရှုွက်လိုသေးတယ်သူကဟုတ်လားနော်ရှုွက်ဟုတ်လားမိအောင်အပြည့်ရှုတော့ကနေကြည်ပါများလာပြီဆိုမှသူကတဖြည်းဖြည်းနဲ့ထင်ရှားလာတာအဲကြမှာသူကကိုယ်တိုင်တဖြည်းဖြည်းပါလို့တာသိလာတာဒါသိတဲ့အတိုင်းဒါကအဲ့လိုရှုပေးရတာပေါ့ဗျာဟုတ်လားနော်ဒါကြောင့်မိမိတို့ဒါယုတ်တရားနဲ့တရားတို့ရဲ့အတွဲလိုက်အစုံလိုက်ဖြစ်ချင်းပြည့်ချင်းသဘောတရားကိုမိမိတို့ကြည်ပါများမြင်ပါများလာပြီဆိုရင်အဲ့လိုတတိပဋ္ဌာန်ပြည့်စုံတဲ့အနေအထားတွေဘုဇင်9ပါးပြည့်စုံတဲ့အနေအထားတွေမိမိတို့ဒါသမ္မပဋ္ဌာန်4ပါးပြည့်စုံတဲ့အနေအထားတွေဒါရှုွက်ဒီမှာပဲတည်ပြီးတော့တည်လိုက်တယ်ဆိုရင်ဒါဖြစ်ပြီးကမကောင်းမှုအကုသိုလ်တွေကိုပယ်နေတာပဲမဖြစ်ဟုတ်လား
mà phía bỏ thì để áo cú rồi mà phía áo lâu đi ra về mình theo là mà phía bỏ thì để cú rồi để phía áo lâu đi ra về phía đi ra cú rồi đi lưu về đau sao vào rồi phía áo lâu đi ra về đó số đó thì thế mà siêu quậy toán đi để bồn này là của ta mới bắt đầu đi vào lâu đó bia xuống áo mình bị được lâu để à về mình bị được body bag kia tốn được phần nào này bia áo lâu để rồi đó thì thế còn bà là được hậu là nó đó là ta đi về đàn ta mới về đàn đi ngao ba bố sinh con ba thì thế mà bà đâu rồi cô lớn mấy cái chuyện bà nào rồi mấy ai đấy đại ông thì chiến tranh chú của áo trong này qua vì rồi vậy ta đi về đàn này toa lại để bồn là body bag kia tốn được con ba lâu đã bia dùng toa đã bia dùng vào được phía này bà lâu chiến hà về mấy em cũng mấy anh đi vui rồi này là body bag kia tốn được con ba mà bia dùng cái không là nó bia dùng toa mà được mấy cái chuyện bà vậy bồn là lo câu đó là mấy cái rồi để bồn là được sai toa là không là nó ai dùng là lo kỳ cú dùng body bag kia này bà đâu ăn thua đấy nào được phía này mấy phụ gia ví dụ mà lo câu đó là body bag kia đàn mà rồi để ta cái giao toa là cái ấy rồi mà này chân cho cô áo trong này qua vì rồi phía mà này chỉ để biển giao toa đấy để ăn mà cái ấy rồi lấy là bỏ đi không là đó phía mà toa yên này phải ăn thì lưu hồ thà đấy thì lưu đó mà tí thế vậy suy quậy lưu tha mà đấy đi cả đó thì là bắt tiền của qua suy quậy tiền của đi cả gì đó rồi nó để ăn đấy mà cái body bag kia tốn được phần nào này biết rồi mà về bà là bà lúc nhìn biết rồi mà rồi là mà bảo cái chuyện không là nó ấy cho nó suy quậy tiền của đó là nhà dân này lại mà rồi bắt tiền của tí là suy quậy tiền của tí là suy quậy tiền của tí là vì rồi mà ấy thì để ăn thì nấu cái này bà là đấy rồi là để phía bà lâu đã tí là suy quậy tiền của tiền đi cả để mà toa để nhà dân này để ăn không là nó nhà dân để phía nàyတက်là đấy rồi để ra cả bắt tiền là suy quậy của tiền là mình yêu đi ăn đàn đi ăn rồi đôi lại rồi là biết siêu đông là chi và nhà là bây giờ nhé cháu là đi rồi để ra cả mình yêu vậy chi gì à ai yêu mà làm nhà thì đùa aramana bây giờ liên yêu đấy mà aramana bây giờ vậy đâu là nó Odaba bây giờ vậy nhà na bây giờ vậy xích đâu ra ta bây giờ vậy được bây giờ phải làm yêu liên yêu gìဟုတ်လားနော်အာရမဏပယဒါဦးဇင်းတို့ကအဟောမှာဝိပဿနာအဟောရဲ့တာမန်အဟောရဲ့ဆိုတာရှိတယ်တာမန်တန်တရာထဲမှာဟောတယ်ဆိုရင်အာရမဏဆိုတဲ့အနေထားမှာအိဋ္ဌရမဏရဲ့အနိဋ္ဌရမဏရဲ့အိဋ္ဌရမဏဆိုတာကြည့်လို့ကောင်းတဲ့အာယုအနိဋ္ဌရမဏဆိုတာကြည့်လို့မကောင်းတဲ့အာယုဟုတ်လားနော်ကိုယ့်ရဲ့ကြိုက်နေတဲ့အာယုံဆိုရင်ကြည်ကောင်းတယ်ပြောတာပဲကိုမကြိုက်တဲ့အာယုံဆိုပါလေတော့ကြည်မကောင်းဘူးပြောတာပဲဒါကတန်တရာရဲ့ပုံသဏ္ဍာန်သွားပြီဆိုရင်အိဋ္ဌာရမဏရဲ့အနိဋ္ဌာရမဏရဲ့ဆိုအာရမဏကိုဒီလိုသိရခွဲတယ်ဟုတ်လားတော့ဝိပဿနာရှုထောင့်ကသွားပြီဆိုတော့အာလုံးသိအာရမဏပယလို့ထည့်နိုင်အောင်အလုပ်လုပ်ရတယ်မတူဘူးနော်သူ့ရဲ့လမ်းကြောင်းကတန်တရာတဲ့သွားပြီဆိုရင်အိဋ္ဌအနိဋ္ဌဒါကောင်းတဲ့အာယုဒါမကောင်းတဲ့အာယုဒါမကောင်းတဲ့ဘုံဒါကောင်းတဲ့ဘုံလို့ဒီလိုပါလို့တော့ခွဲရတယ်ဟုတ်လားနော်ဒီလိုခွဲပြီးတော့ပါတော့ဆိုရင်တန်တရာထဲမှာじゃအဲ့လိုအလုပ်လုပ်ရတာကောင်းတာကောင်းတဲ့အကျိုးခံစားခြင်းကောင်းတာလို့မကောင်းတဲ့အကျိုးခံစားခြင်းမကောင်းတာလို့သူကဒီထဲကိုသွားတယ်သူကအဲ့ဒါကြမှာသူကအာယုရဲ့သဘောတရားကအိဋ္ဌာဓမ္မနာကောင်းတာလို့ရင်ကောင်းတဲ့အာယုရမှာပဲဟုတ်လားနော်အနိဋ္ဌာဓမ္မနာမကောင်းတဲ့ကံလို့ရင်ပါတယ်တော့မကောင်းတဲ့အာယုရမှာပဲသူကတန်တရာတဲ့ကြတော့အိဋ္ဌာဓမ္မနာအနိဋ္ဌာဓမ္မနာလို့အာရမဏကိုဒီလိုသုံးရတယ်ဝိပဿနာသွားပြီလို့ဆိုတော့ကအိဋ္ဌာဓမ္မနာပဲဖြစ်ဖြစ်အနိဋ္ဌာဓမ္မနာပဲဖြစ်ဖြစ်စက္ကန့်တိုင်းမှာပျက်စီးခြင်းသဘောတရားပဲတောက်လျှောက်ဖြစ်နေကြတဲ့အတွက်ကြောင့်အာရမဏပယအလုံးဒီဘေးကြီးပဲသူကဒီတစ်ခုလေးပြန်သွားတယ်တစ်ခုလေးပြန်ကြတာဟုတ်လားနော်သူကသူ့ရဲ့လောကရဲ့သဘောတဘာမြတ်စွာဘုရားရဲ့ဟောဒီပုံစံကလောကသဘောတဘာဝကောင်းမကောင်းကောင်းတာလို့ကောင်းကျိုးရမကောင်းတာလို့မကောင်းကျိုးရပုံစံနဲ့ကိုတင်ဟောတယ်တင်ဟောပြီးသွားပြီလို့ဆိုလို့ရှိရဲ့
tán ta ra cú rồi đấy tán ta ra lỗ rồi đấy đi về của chuyện nhà rồi đã lấy về aku rồi lâu này là aku rồi chuyện nào về để cái đó nó tu không đâu là nó hoặc là cú rồi lâu đấy rồi cú rồi chuyện nào về tu à tán ta ra lâu của lâu này đấy tán ta ra lỗ để lâu của chuyện này rồi nào về không đâu là nó chuyện này gì vậy đó là mà con nào chuyện gì mà con chui ra mà với con nào chuyện con chui ra mà tán ta ra lỗ chuyện gì tán ta ra lỗ vào đây đâu chui ra mà về đúng không chuyện này rồi đấy là lâu để ra là hậu để bông này hậu đã lâu rồi hậu để bông này đã cả tán ta ra lỗ để lâu của lỗ gì tán ta ra lỗ để lâu của toa mà về đã chẳng được à ấy đà ramana miền anh đi bị rồi cái đó aramana bây giờ ta vipassana suy đoán là miền khai là đã giáo chèn hậu là nó giờ giống như cái đó tu miền cô miền này bông này là la đấy yêu số là đấy cái là lưu lại miền này cái là chỉ cái miền về hậu là nó cái là mà chỉ vô lục đó là mà hậu vũ cái là là để bị vipassana làm cho để quen lại để cả giờ ít thà ramana về phía tu lê về sắc cảnh đại biệt sĩ đấy nấy là ramana về phía tu lê về sắc cảnh đại bảo đó biệt sĩ đấy hậu là nó ấy lượng biệt sĩ đấy thì có đi ai để thà vô lâu mà lâu đẹp lâu rồi thì đi ai vô đi ra cô bố cô khả nào rồi cái mà có này phải của tu bố bị là bảo là lo tì toa miền toa đó ai vô mà nó mới thì tu ye nhẹ này bà biết là aramana bây giờ ai vô mà nó mới thì bà là cháu xe về đại cả nhớ vào bây giờ sẽ có đồ đồ cái hắn đam mà thì hắn đam xin mẹ tu ye sự thay cái này cũng lại nhiều là nó và đây là rồi đây là bà đó số thì nhiều thà đấy cả giờ là aramana bây giờ rồi tu miền mà bồn là bề bồn là miền lệ về cháu xe về lưu bồn lưu cả miền lệ cháu xe về nát bồn nát lô cả miền lệ cháu xe về phía má bồn phía má lô cả miền lệ vào đó cháu xe tu chỉ gì đấy chỉ cái phía má đi u rồi ayu nát đi u rồi ayu lưu đi u rồi ayu bề bồn đi u rồi ayu mà nó mới thì của bà miền này cháu xe con này đi thà của miền nàyဒါကဘာလို့လဲစက္ကန့်တိုင်းပျက်စီးနေတာမြင်တဲ့အတွက်ကြောင့်အလုံးရဲ့အကြည့်ကံအာယုန်တွေမှန်သမျှသည်ယဟန္တာဖြစ်မဲ့ပုဂ္ဂိုလ်ရဲ့အနေထားကဘာမြင်အောင်ကြည့်ရအကုန်လုံးကြောက်စရာကြီးပဲလို့သူကဒီလိုပြောင်းသွားတာဟုတ်လားနော်ဒါကသဘာဝကြည့်ရင်ပြမဖြစ်တာပြမချမ်းသာဟုတ်လားကောင်းတယ်နော်ဟုတ်တာဒါပေမဲ့ပါတော့တန်တရာကလွတ်ကျင်သောသူရဲ့အကြည့်သူ့ရဲ့ပုံသဏ္ဍာန်တကယ်မိမိရဲ့အရှုဉာဏ်နဲ့ဘလောက်တိအောင်မြင်အောင်တွေ့အောင်ကြည့်ရမလဲရှုရမလဲလို့ဆိုရင်အဲ့ဒီလိုအာယုံမှန်သမျှသိဘာဖြစ်သွားအာရမဏပယသူကဒီအတွင်းထဲမှာမြင်အောင်သူသွားနိုင်အောင်ကြည့်ရမှာဟုတ်လားနော်ဒါကဘာရှုထောင့်ကနေကြည့်ရဝိပဿနာရှုထောင့်ဒါတာမန်ရှုထောင့်ရဲ့ဝိပဿနာရှုထောင့်ရဲ့စကလုံးသုံးပုံသုံးနည်းသူ့နေရာနဲ့မတူဘူးနော်ဟုတ်လားမြတ်စွာဘုရားရဲ့တရားပုံသဏ္ဍာန်နဲ့ဆိုရင်ဟုတ်လားဒါနကုသိုလ်လုပ်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့နေတာကလူဟာနတ်ပြည်နတ်လောကမှာဟုတ်လားတကယ်ပါလို့ဆိုရင်နော်ရူပဝန္တနာကနာဝရတရဲ့ဘုဒ္ဓဘာယဆိုကောင်းတဲ့အားမြအာယုံကာမဂုဏ်တွေကိုခံစားလို့ရတယ်အဲ့ဒီအာယုံတွေကိုကျိုးပြီးတယ်ဒါကတန်တရာတဲ့ပုံသဏ္ဍာန်ကြကောင်းမကောင်းပုံသဏ္ဍာန်ကအဲ့ဒီဟောရတာမဟောလို့မရဘူးဟုတ်လားနော်တန်တရာလွတ်ကိုသွားကြပြီဆိုတဲ့အနေထားကြတော့အာရမဏပယဆိုအာယုံအလုံးမှာပါတယ်တော့ကြောက်စရာတို့ဘယ်ဟာမှအကောင်းရည်လို့ဘာလို့ဟောလို့မရဘူးဟုတ်လားနော်ဟောလို့မရဘူးဆိုတာကရှုခွက်တွေဘယ်မှာရောက်နေရယုံနာအတွဲလိုက်အစုံလိုက်ပြည့်နေတဲ့ရှုတော်ကကိုကြည်နိုင်တော့သူမှဒါပြောလို့ရမှာဟုတ်လားနော်အဲ့ဒီရှုထောင့်ကနေကြည်နိုင်တဲ့စွမ်းအားမရှိသေးဘူးလို့ဆိုရင်သူကကွန်မန့်တဲ့ဥမှာပဲဟုတ်လားနော်လူချမ်းသာနဲ့ချမ်းသာရှိပါတယ်ဒါကအာယုန်တွေကဘေးဆိုတော့ဒါကြီးကဘေးဆိုမှအဲ့ဒီဘေးဘယ်သူကဘာလို့ရအောင်လုပ်နေမှာလို့သူကပြောမှာပဲဟုတ်လားနော်လူကဘေးပဲနတ်တွေကလည်းဘေးပဲမြမာတွေကလည်းဘေးပဲလို့ဒီလိုသုံးနေဆိုရင်သူရှုွက်ကအပြည့်ရှုထောင့်ကကိုကြည်နေတဲ့သူကြည်နေတဲ့ယောဂီတရားမဟုတ်သေးဘူးလို့ဆိုရင်အာရမဏဘုရားဆိုတဲ့အသုံးတော်ကိုသူနားလည်ပြီးမှမဟုတ်သေးဘူးဟုတ်လားနော်
ယုံဟာကြည်ကောင်းတယ်ကြည်မကောင်းဘူးဒီအဆင့်ပဲသူသွားလို့မှာဟုတ်တယ်မလားနော်ဒီအာယုံကတော့လှတယ်ဒီအာယုံကတော့မလှဘူးဒါမိမိတို့ရဲ့ခန္ဓာကိုယ်အမုံမွားသွားတယ်ဆိုရင်အယောင်မျိုးစုံပုံသဏ္ဍာန်တွေသူကသွားနေလိမ့်မယ်ဟုတ်လားနော်အယောင်မျိုးစုံပုံသဏ္ဍာန်တွေအပြည့်သွားမယ်အမုံမွားကလည်းအယောင်မျိုးစုံပုံသဏ္ဍာန်သွားနေတယ်ဆိုရင်သူကကြည်ကောင်းသောအယောင်ရဲ့ကြည်မကောင်းသောအယောင်သူကဒီလိုသွားနေတော့မယ်သူကဒီဘက်ကိုသွားနေတဲ့ကြည်ကောင်းသောအာယုံလည်းဖြစ်ပြပဲကြည်မကောင်းသောအာယုံလည်းပါတော့ဖြစ်ပြပဲကြည်ကောင်းသောအမုံမွားလည်းဖြစ်ပြကြည်မကောင်းတဲ့အမုံမွားလည်းဖြစ်ပြသူ့ဘောင်ကြည်ကောင်းသည်ဖြစ်စေကြည်မကောင်းသည်ဖြစ်စေအဲ့ဒါကိုဘယ်မဆိုင်တော့ဘူးသူကတဏှာတစ်ထောင်တောင်ကပ်ပြီးကြည်ပါများလာဒါတစ်ချက်တစ်ချက်ကြည့်ရုံနဲ့မရဘူးဟုတ်တယ်မလားနော်ကိုယ်စိတ်ကမပြောင်းသေးဘူးဟုတ်လားပြောင်းအောင်ဒီကြည့်ရမှာသူကအရင်ဆုံးကတော့လှပတဲ့အယောင်တွေအမုံမွားတွေပုံသဏ္ဍာန်ဖြစ်တယ်လို့ဆိုကွာဒါသိမကောင်းဘူးဒီယောင်လေးကကောင်းတယ်ဒီယောင်လေးကလှတယ်ဒီယောင်လေးကမလှဘူးကွာကိုယ်စိတ်ကအဲ့ဒီပဲသွားသေးတယ်ရင်းသေးတယ်ဆိုလိုသေးတယ်သူကဟုတ်လားနော်အာယုံအလုံးကိုရွှေရောင်လဲသူကကြောက်เสียပဲဟုတ်လားနော်အမဲရောင်လဲကြောက်เสียပဲဖြူရောင်လဲကြောက်เสียပဲအရင်တော့ဒါဦးဇင်းတို့ကကိုယ်ကိုယ်နဲ့ကိုယ်ခန္ဓာကဒါအဖြူရောင်လေးတွေအရောင်လေးတွေတဲလို့ဟုတ်လားနော်ရွှေရောင်လေးတွေအရောင်လေးတွေတန်းလို့အရောင်လေးတွေထွက်ပြီးနေတာဒါကသမထဆိုရင်ဒီအရောင်ကအသုံးချလို့ရဟုတ်တယ်မလားနော်ဝိပဿနာပုံစံကြတာဘာအယောင်တက်လာဘလို့အယောင်ပဲဖြစ်လာခုဖြစ်ကြတယ်ခုပြက်သွားတယ်ခုဖြစ်လာတယ်ခုပြက်သွားတယ်သူကဒီရှုထောင့်ကနေမြင်အောင်ကြည့်နိုင်သွားပြီလို့ဆိုရင်ဒါတွေရဲ့ပုံစံကိုဘာလို့မြင်သွားအာရမဏဘယဘေးလို့ပါတော့မြင်သွားတယ်ဒါလည်းပဲလှုပ်ရှုရတာမဟုတ်ဘူးနော်သူ့တဘာဝကြီးကအမြဲတမ်းဝဲတာပျက်စီးနေတာကြီးပဲမြင်နေလို့ကိုကဘာလို့မြင်တာဘေးလို့မြင်တာဒါသူကလှုပ်ရှုလို့မရဘူးဟုတ်လားနော်စဉ်းစားပြီးတော့ကြံစီပြီးတော့လည်းရှုလို့မရဘူးသူကတဘာဝတိုင်းကြည်နိုင်တဲ့အနေထားရောက်သွားမှသူကဒီဉာဏ်ကစိုက်တာပဲဒါကြောင့်အာရမဏဘယအာယုံကလေးပဲကြောက်စရာလို့မိမိရဲ့ဉာဏ်ထဲမှာထင်လာရအဲ့လိုအနေထားရောက်ပြီဆိုမှသူကဥတ္တပဘယမကောင်းဘူးအကုသိုလ်ပုံသဏ္ဍာန်မျိုးကိုမလုပ်သင့်ဘူးသူကအဲ့ကြမှာကောင်းတာလူချင်းရဲ့ကောင်းတဲ့ဟာလုံးမရမှာမကောင်းတာလူချင်းရဲ့မကောင်းတဲ့ဟာလုံးမရမှာအဲ့မှာဥတ္တပဘယကအာယုံရဲ့ပုံသဏ္ဍာန်ကိုကောင်းအာယုံမကောင်းအာယုံဆိုလို့ရဲ့တန်တရာချမ်းသာလူချင်းရဲ့သူကဥတ္တပဘယနဲ့လိုက်ရဟုတ်လားနော်တန်တရာချမ်းသာလူချင်းဘာနဲ့လိုက်ရဥတ္တပဘယနဲ့လိုက်ရတယ်ဟုတ်လားနော်မကောင်းဘူးအာဟုဆိုသူကပြောမယ်ဆိုမကောင်းတဲ့အာယုံဆိုမမြင်ချင်ဘူးကောင်းတဲ့အာယုံပဲပါလို့တာမြင်ချင်တာဆိုကောင်းတဲ့အာယုံလေးကြီးမြင်ချင်တယ်သူဘာမလုပ်နဲ့မကောင်းတဲ့ကံဘာတစ်ခုမှပါတော့မလုပ်နဲ့ဒါဆိုရင်သူဘာလေးကြီးလားကောင်းတဲ့အာယုံလေးကြီးပါလို့ကြတော့တွေ့ရကြုံရခံစားရမှာပဲဟုတ်လားနော်ဒါကသူကအာယုံမြင်ပြီးတော့ဒါတွေကလှတယ်ဒါတွေကမလှဘူးလို့သူကခန္ဓာကိုယ်ထဲမှာသူကဖြစ်ပြက်လို့သွားပြီအဲ့ဖြစ်ပြက်အတန်းကသူကအိဋ္ဌအနိဋ္ဌဆိုတဲ့ပုံစံမျိုးကိုသူကလေပြီးတော့ပြနေတာသူကလေပြီးတော့ပြနေတယ်ဆိုလို့ရှိရင်ကိုကြိုက်တဲ့အယောင်ဆင်းလေးဆိုရင်သူကကြိုက်တယ်ကိုမကြိုက်တဲ့အယောင်ဆင်းဆိုသူကသဘောမကျဘူးအဲ့ဒါကိုအနေထားအပြင်ကြည်ပါများရင်သူကဥတ္တပဘယနဲ့ကြည်တယ်ဒါတန်တရာချမ်းသာကိုသူကသွားခြင်းတယ်သူကတန်တရာလွတ်ကိုသွားခြင်းတယ်ဆိုညာနာဘယနဲ့သွားတယ်ဟုတ်လားနော်တန်တရာလွတ်ကြပါနဲ့ကြည်ရညာနာဘယနဲ့ကြည်ရတယ်ဟုတ်လားနော်သူကဥတ္တပဘယကိုအခြေခံပြီးတော့သူ့တဲ့အစင်းမြင်လာကြတာဘာနဲ့သွားညာနဲ့သွားတာတန်တရာလွတ်ကိုသွားတဲ့ပုံစံနဲ့ပြောကြဥတ္တပဘယအစင်းလောက်နဲ့မရဘူးသူကဘယ်စင်းတွေသွားညာနာဘယဆွဲမြင်တဲ့သဘောပေါက်နားလေတဲ့အနေထားတွေသွားတော့သူကသွားတာဟုတ်လားနော်ဘာလို့လဲဆိုတော့သောတာပန်သက္ကာရကအနာဂံပုံသဏ္ဍာန်ရဲ့အနေထားကဥတ္တပနဲ့ညာနာနှစ်ခုတွဲပြီးအလုံးလုံးသေးတယ်သူကဟုတ်လားနော်တွဲပြီးသူကအလုံးလုံးသေးတယ်ရဟန္တာဖြစ်မဲ့ပုဂ္ဂိုလ်ကဘာတစ်ခုနဲ့ပဲသုံးလိုက်တယ်ဉာဏ်တစ်ခုနဲ့ပဲသူကသုံးလိုက်တော့တာဟုတ်လားနော်ဉာဏ်နဲ့ပုံသဏ္ဍာန်မျိုးကိုဘာမှပါတော့အသုံးမချတာဘူးနောက်ဆုံးသူကဉာဏ်နဲ့လုံးဝသုံးပေးလိုက်မှတန်ត្រာကလုံးဝပါတော့တာလွတ်သွားတာဟုတ်လားနော်တွဲပြီးအလုံးလုံးကသေးတယ်ဆိုရင်တန်ត្រာထဲကနေပါတော့တာ
မလွတ်သေးဘူးသူကဟုတ်လားနော်ဘာလေးတော့လူကျင်သေးတယ်ဒါပေမဲ့မတရားတာတော့မသွားတော့ဘူးမတရားတာတော့မသွားတော့ဘူးကောင်းအာယုံပဲတွေ့ကျင်တယ်မကောင်းအာယုံမတွေ့ကျင်တော့ဘူးသူကဩတ္တပဗျာအဲ့လိုလေးကြောက်တယ်ရောက်တဲ့အတိုင်းပဲဆွဲမြဲအောင်လှုပ်လှုပ်တယ်ညံနဲ့နောက်ကပါတော့လိုက်သွားတယ်ဟုတ်လားနော်ဒါကအာယုံမှန်သမျှဒီမနေ့ကပြောတယ်လို့ကိုယ့်ရင်ရှိရပန်းသည်ဒီတိုင်းထားရင်တော့သူ့အောင်ဆိုတဘာဝပုံသဏ္ဍာန်အပေါ်ကနေမိုးကြည့်ရဆိုရင်တော့သူ့အောင်ဆိုတာကစပြီးပွင့်တဲ့အချိန်ဆိုအယောင်လေးလှလို့ဒီလိုလိုသွားတာပဲအချိန်ကြာတော့နည်းနည်းလေးပွင့်ပြီးသွားပြီးတော့ကြာတော်ကြာသွားပြီဆိုရင်ညှိုးနှွမ်းတဲ့အနေထားပါတော့သွားပြန်ရဟုတ်လားနော်ဣဋ္ဌာရမဏလည်းသွားတယ်သူကပါတယ်တော့အနိဋ္ဌာရမဏလည်းသွားတယ်ဒါကသူ့ရဲ့သဘောသဘာဝဟုတ်တယ်မလားနော်အဲ့ရကနေတာကိုဉာဏ်နဲ့ကြည့်နေတဲ့ပုဂ္ဂိုလ်ကဣဋ္ဌာရမဏပဲဖြစ်ဖြစ်သူကလည်းပဲဒါဖြစ်ဖြစ်တဲ့အကြောင်းပြည့်စုံတဲ့အချိန်မှာဒီလိုသွားနေတာပဲအကြောင်းပြည့်စေတဲ့အချိန်တော့လည်းပဲဖြစ်ပြကိုပဲသူကဥတည်နေတာပဲအကြောင်းတရားတွေညော့သွားတော့လည်းပါလေဖြစ်ပြလေးပဲဥတည်နေတာပဲသူကသူ့အကြည့်ရဲ့ဒီဘက်ကနေကြည့်တယ်ဟုတ်လားနော်သူကဒီအာယုံကတော့ဒါပဲအာရမဏဘယအဖြစ်ဖြစ်ပေါ့အာယုံဒီဘေးအဖြစ်ဖြစ်ထားရှိတဲ့ပုံသဏ္ဍာန်ရဲ့အာယုံရဲ့ပုံသဏ္ဍာန်ကိုဘေးအဖြစ်ဖြစ်နဲ့ထားရှိမှုပုံသဏ္ဍာန်မသွားနိုင်တဲ့အချိန်ကာလရဲ့ဒါဒီနေရာမှာကိုယ်သွားတာပဲဟုတ်လားနော်ဒါကြောင့်အရိယာတို့ရဲ့ပုံသဏ္ဍာန်ကအာယုံမှန်သမျှကိုဘယ်ထဲထည့်ပြီးကြည်နိုင်သွားအာရမဏဘယဘေးအဖြစ်ဖြစ်တဲ့ဘာလို့တာကြည်နိုင်သွားတယ်ဟုတ်လားနော်ဒါတွေကအလုံးမလုံးတတ်ဘူးဆိုရင်ကိုယ့်ရဲ့ပါတယ်ဘေးအန္တရာယ်တွေအကုန်လာမှာဟုတ်တယ်မလားနော်ကြည်ကြံမှသာလေဘေးရနေပါလို့တာလွတ်သွားမှာဒါကသူ့ရဲ့အကြည့်ပုံသဏ္ဍာန်ကဒီတိုင်းသွားတော့တာဟုတ်လားနော်ဒါကြောင့်သူ့ရဲ့သဘာဝကိုလည်းပဲဒါသွားမယ်သွားပြီးလို့ရှိရင်ဒါတန်တရာလွတ်သွားတဲ့ခါကဦးဇင်းတို့ရဲ့အမြင်ကဘလို့ပြောင်းရမလဲဆိုတဲ့အနေအထားရဲ့ဒါမှဦးဇင်းတို့ကဒီစင်မရောက်သေးဘူးရောက်တော့ရောက်သွားပြီလူသေးတွေဟာစပြီးကိုယ့်ကိုယ်တရားစစ်လို့ပါတော့ရတာဘူးဗျာဟုတ်လားနော်အဲ့လိုမှမဟုတ်ဘူးကိုယ့်ကိုယ်တရားစစ်လို့ပါတော့မရဘူးဟုတ်တယ်မလားနော်ဘယ်ရောက်လို့ရောက်နေမှလည်းပါတော့မသိဘူးဟုတ်တယ်မလားနော်ဒါကကိုရောက်ရင်ရောက်တယ်မရောက်သေးရင်မရဘူးငါဒီအကြည့်ဒီပုံသဏ္ဍာန်လေးတော့ကြည့်နိုင်ပဲဒီနဲ့ကြတော့အဲ့လိုတောက်လျှောက်တန်းပြီးဘီးလို့ကိုယ်စိတ်တယ်မမြင်မိဘူးလို့ဆိုရင်မဟုတ်သေးဘူးဒါဆိုလို့ရှိရင်မြင်အောင်ဒီပါလို့တာမှတ်ပေးရမယ်သူကဒါကြောင့်အာရမဏဘယဩတ္တပဘယဉာဏဘယဆိုပြီးတော့အာယုံရဲ့သဘောတရားကိုဒါမိမိရဲ့ခန္ဓာကိုယ်ဆိုတာသဘာဝပုံသဏ္ဍာန်ကြည့်ရင်ကောင်းမဲ့ကုသိုလ်ကံကြောင့်လူဘဝဖြစ်လာတာလူဘဝဖြစ်လာတာဆိုတော့ကောင်းကျိုးပဲတကယ်တမ်းသွားအောင်ဟုတ်တယ်မလားနော်လူရုပ်လူနဲ့လူခန္ဓာရဲ့ပုံသဏ္ဍာန်ကောင်းကျိုးပဲဒါကောင်းတာကြီးကျိုးပေးနေတာပဲဒါကတိရစ္ဆာန်ခန္ဓာကိုယ်နဲ့ရှင်လာရဲ့လူရဲ့ခန္ဓာကိုယ်ကပါလေကောင်းကျိုးပေးနေတာပဲဟုတ်လားနော်အဲ့ဒီကောင်းကျိုးပေးနေတဲ့အာယုံကြီးကိုပဲဘေးဖြစ်တဲ့အာရမဏဖြစ်ဖြစ်ဘာလို့ကြည့်ကြတာလို့ဆိုရင်သူ့တဘာဝကြီးကိုမြင်အောင်ပါလုပ်လိုက်တာကြည့်လိုက်တာတဘာဝကိုမြင်အောင်ကြည့်လိုက်တဲ့အခါကျတော့စက္ကန့်တိုင်းပျက်စီးတာမြင်သွားတဲ့အခါကျတော့ဒါအာရမဏဘယဆိုတာဒါကိုသုံးတာပါလားတကယ်တော့လူဘဝလူခန္ဓာတွေကောင်းတယ်လို့ဒီလိုလည်းပဲပြောလို့ရတာပဲဒါပေမဲ့တန်တရာကတွေလွတ်ချင်ပြီဆိုတော့တဘာဝကိုမြင်ပြီးတော့အာရမဏဘယဒီအစဉ်ထဲမှာဒီရောက်အောင်မကြည့်နိုင်သေးဘူးလို့ဆိုရင်ငါတို့ကကောင်းမကောင်းပုံသဏ္ဍာန်နဲ့ပဲသိတော့တယ်ဒါဒီလိုလေးသာလို့ဆိုရင်ခွဲခြားတာသိရဒါကြောင့်ဣဋ္ဌအနိဋ္ဌပုံသဏ္ဍာန်နေတာပြီးတော့ဩတ္တပဘယဆိုတာကလျာဏပုရုဇဉ်တို့ရဲ့အကြည့်ပေါ့ဗျာကလျာဏပုရုဇဉ်တို့ရဲ့ယံသောတာပန်စတဲ့အရိယာမဖြစ်ပေပဲနဲ့သူကမကောင်းတဲ့ပုံသဏ္ဍာန်နဲ့သူကပါလန့်တယ်ကြောက်တယ်ပေါ့ဗျာဟုတ်တယ်မလားနော်ကောင်းတာလုပ်ရင်တော့မလန့်ဘူးမကြောက်ဘူးရဲဘောလှုပ်ရဲတယ်ပြောရဲတယ်ဆိုရဲတယ်မှန်သောစကားသူပြောရဲတယ်ဆိုရဲတယ်ဆိုတဲ့အနေထားဒါကလျာဏပုရုဇဉ်တို့ရဲ့ဥတ္တပဆိုတဲ့စွမ်းအားတတ္တိနဲ့သူအလုံးလုံးနိုင်သွားတာဟုတ်လားနော်အဲ့ဒီတဲ့ပုံနဲ့အနေထားမျိုးကညာနာကိုယ့်ရဲ့အသိဉာဏ်သာသောတာပတ္တိဉာဏ်စသည်ဖြင့်ရလာတဲ့အနေထားဆိုရင်ပို့ပြီးတော့စွမ်းအားပါဖြစ်သွားတက်သွားတယ်ဟုတ်လားနော်ဒါကသူ့ရဲ့အာရမဏဘယဩတ္တပဘယညာနာဘယနောက်ဆုံးဦးဇင်းတော့စိတ်တုဒ္ဒရာသဘယဒါကမကြည့်နိုင်တော့သူတို့ရဲ့ဖြစ်ချင်းပြောတာစိတ်တုဒ္ဒရာသဘယဆိုတာဒေါသနဲ့ကြောက်တာဟုတ်လားနော်ဘာနဲ့ကြောက်တာဒေါသနဲ့ကြောက်တာတချို့ကြတော့
ကိုယ်ခန္ဓာအဲ့လိုအပြည့်ကြီးမြင်တာတချို့ကျအပြည့်ကိုမဟုတ်ပါဘူးခန္ဓာကိုယ်ကြည့်သမာဓိအားကောင်းလာတော့မိမိခန္ဓာကိုယ်ရဲ့ဥတွေအသေးတွေနှလုံးတွေတွေ့လာပြီဆိုရင်ကိုဘာဖြစ်သွားခြောက်သွားတာသူမမြင်ရဲဘူးမကြည့်ရဲဘူးဟုတ်လားနော်အဲ့ဒီအကြောင်းကဉာဏ်နဲ့မကြောက်နိုင်ဘူးဘာနဲ့ကြောက်လဲစိတ်တုဒ္ဒရာသပဲရဘာနဲ့ကြောက်ဒေါသနဲ့ကြောက်တာဒေါသဆိုသူတို့ရိုက်ချင်တာမဟုတ်ဘူးကိုကကိုကြောက်သွားတာဟုတ်လားနော်သစေတရေတွေးလိုက်တာနဲ့ရိုက်နေကြောက်သွားတာအဲ့ဒါဒေါသတွေပဲဟုတ်လားနော်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကသစေတရေမြင်လို့ရှိရင်မြင်လိုက်တာနဲ့တပြိုင်တည်းဩငါတို့အဲ့လိုအောက်ကုသိုလ်တွေမလုပ်သင့်ဘူးသူကြောက်တယ်တော့ဘယ်ကိုလှမ်းပြီးတော့တန်းပြီးတော့ဘာလို့သွားအကြောင်းတရားကိုတန်းပြီးတော့မြင်တယ်သူရုပ်ပုံကြီးကြည်တာမဟုတ်ဘူးဟုတ်လားနော်သူမြင်တာနဲ့တပြိုင်တည်းဟာအကုသိုလ်လို့ရင်တော့ဒီလိုကြောက်မှတ်ပဲပုံစံနဲ့ကြီးဖြစ်မှာပဲလို့သူတန်းပြီးတော့ဒီဘက်ကိုအကြောင်းကျိုးကဒီဘက်ကိုသွားတာဟုတ်လားနော်သူရုပ်ဆိုးတဲ့ပုံစံနဲ့ကြီးရဲ့အနေအထားကိုကြည့်ပြီးကြောက်တာမဟုတ်ဘူးဟုတ်လားနော်ဉာဏ်နဲ့ကြောက်တဲ့ပုဂ္ဂိုလ်ရဲ့အနေအထားကအကြောင်းတရားတွေຢာတွေသွားရင်ဆိုရင်ဒီလိုအကျိုးတရားတွေရမှာဒီလိုပုံရိပ်တွေမဖြစ်ချင်ရင်အကြောင်းတရားတွေပါလို့တာကင်းနိုင်အောင်ငါကြိုးစားမှရမှာသူကြောက်တာမတူဘူးနော်ဟုတ်တာနော်ဉာဏ်နဲ့ကြောက်တာနဲ့စိတ်တုဒ္ဒရာသာဒေါသနဲ့ကြောက်တာနဲ့မတူဘူးဟုတ်လားနော်ဟိုကအယုတ်ဆိုးအကြီးတန်းညာကြီးမြင်တာနဲ့ပါလို့တာခြောက်သွားတာဟုတ်လားနော်သူကဒါပဲဉာဏ်ရှိတဲ့ပုဂ္ဂိုလ်ကသူ့ကြည့်ပြီးဒါမလုံးသင့်ဘူးဒီမဲ့ဘသူတွေအစာငတ်နေတယ်ဘသူတွေဘလူဖြစ်နေတယ်သူကသူ့ဘောင်ဆိုရင်ဒါကြောင့်မို့သစေတရေပုံစံနဲ့သူကတော့6လနဲ့ပုံစံနဲ့သွားကျင်သွားမှာဒီကလူကသူ6လေးလေးတရားအဖြစ်ပြောင်းလေးလေးသူ6လေးလေးကိုယ့်အတွက်ဘာလို့တာတရားအဖြစ်ဖြစ်ပြောင်းလိုက်တာအဲ့တော့ပြောင်းလိုက်တဲ့အခါကျကြိုက်တဲ့အာယုံလာလေအာရမဏဗျာတဲ့သူအကုန်ထည့်နိုင်တယ်ဟုတ်လားနော်လုံးမလုံးတတ်ဘူးဆိုရင်ဒါဟာဒီလိုဖြစ်သွားမှာအလုံးလုံးတတ်မှာဒီလိုဖြစ်မှာဆိုတဲ့နေရာသူကဉာဏ်နဲ့နှိုင်းရှင်ပြီးတော့အကုန်လုံးကိုဉာဏ်ကပါတော့အကုန်ဖြန့်ပြီးတော့မလုပ်တာအလုံးလုံးတတ်သွားတာပေါ့ဗျာဟုတ်တယ်ဟုတ်လားနော်သူ့ရဲ့နေတာဒါကြောင့်မြင်ရမယ်တွေ့ရမယ်မြင်ပြီးတွေ့ပြီးတိုင်းဦးဇင်းတော့တရားအဖြစ်ဖြစ်မပြောင်းနိုင်ဘူးလို့ဆိုလို့ရှိရင်ဦးဇင်းကြောက်မှတ်ဖွယ်ရစိတ်တုဒ္ဒရာတာဗျာနဲ့ပဲမလုပ်ရတာကြောက်ကြတာများတယ်ဟုတ်လားနော်ဦးဇင်းတို့ကတွေ့လေလေတွေ့လေလေအတွေ့အကြုံရှိလေလေဉာဏ်နဲ့ပါလို့တာကိုယ်ဘဝကိုယ်ခန္ဓာကိုပါလို့တာဘလို့လို့ရင်ဒီဘဝမရောက်ဘူးဒါတွေသိမှရမယ်ဒီလိုတွေအနေထားအားဖြင့်ပါလို့တာမြင်လိုက်တာနဲ့ပါလို့ကပြောင်းရမှာဟုတ်လားနော်အဲ့လိုပြောင်းသွားတဲ့အနေထားရောက်သွားပြီဆိုရင်ဘာတွေ့တွေ့တရားပဲဟုတ်တယ်မလားနော်မမြင်ကိုယ်ပါကိုသဘာဝအတိုင်းမြင်ရတဲ့အာယုံတွေ့လေတရားဖြစ်သွားပြီမမြင်ရတဲ့ပုဂ္ဂိုလ်တရားတွေတွေ့လေပဲကိုယ့်အတွက်ဘာဖြစ်ရတရားပဲဖြစ်သွားတာဘယ်နေရာဘယ်အာယုံပဲတွေ့တွေ့သူ့အတွက်တော့ဘာတွေကြီးဖြစ်တရားတွေကြီးဖြစ်သွားတာဟုတ်လားနော်ဒါဆိုရင်ဦးဇင်းတို့ကနာခံစားပြီးလို့ရသွားပြီသောတာပန်ဆိုတာဘလို့ပုဂ္ဂိုလ်မျိုးလဲဆိုတာဟုတ်လားနော်ဘာလို့အပယ်မကြတာလဲဆိုတော့ तू ကမြဲတယ်ကုသိုလ်ဖြစ်အောင်မြဲနေတာဟုတ်လားနော်စက္ကန့်တိုင်း तू လှုပ်ရှားနေတဲ့ပုံသဏ္ဍာန်မြန်မှန်သမျှသည် तू ကဘာဖြစ်ပြီးအကုန်ပြောင်းတတ်သွားတရားအဖြစ်ပြီးအကုန်ပြောင်းတတ်တယ်ကုသိုလ်ဖြစ်အောင်အကုန်မလုပ်တာအကုန်ပြောင်းတတ်သွားတာအဲ့လိုပြောင်းတတ်လို့မို့ဘာမြဲဂတိမြဲသွားတကယ်တမ်းတော့ပြောမယ်ဆိုရင်တာမန်ပြောမယ်ဆိုရင်အကုသိုလ်မလုပ်နဲ့ကုသိုလ်တွေကြီးလုပ်လိုက်တကယ်တမ်းတော့နှစ်ချက်သေးရဲ့သဗ္ဗဗမ္မတအာဂရဏကုသလတုပသံဃာဒီနှစ်ချက်ပဲပြီးပြီမကောင်းတာမလုပ်နဲ့ကောင်းတာတွေကြီးလုပ်ပြီးသွားပြီဟုတ်တယ်လားနော်ဒါဆိုလို့ချင်းပြီးပြီလေဒါကတရားကဒါပဲဟုတ်တယ်လားနော်ဉာဏကဥစဉ်တော့အာယုံပေါင်းများစွာဘလို့ကြည့်ရဘလို့ရှုရတာသဘာဝတိုင်းမြင်အောင်ပြောလိုက်တာဟုတ်တယ်လားနော်ဒါကြောင့်တချို့ဆိုဘုရားလက်ထက်ကတရားအရမြင်တယ်ဆိုတာဆိုဘုရားကိုပုံအပ်ပလိုက်တာဘုရားဒါမလုပ်နဲ့ဒါလုပ်ဆိုသူအဲ့ဒါပဲကျန်တာမစင်စားဘူးဘုရားပြောတဲ့မကောင်းတာမှဘာမလုပ်ဘူးဟုတ်တယ်မလားဘုရားပြောတဲ့ကောင်းတာမှအကုန်လုပ်တာနားလဲသည်ဖြစ်နားမလဲသည်အကုန်ပုံအောအပ်လိုက်တာဟုတ်တယ်မလားနော်အဲ့လိုသွားရင်လည်းပဲသူဖြစ်မြင်တာပဲတဲ့ဟုတ်လားနော်သူကဘာမှမတွေးတော့ဘူးဘုရားကိုဘာလုပ်တာအကုန်ပုံအပ်ပြီးတော့အလိုလုပ်လိုက်တာဟုတ်လားနော်အဲ့လိုဆိုရင်လည်းပဲသူ့ဘဒုက္ခနာကကုသိုလ်ဒုံကြီးခန္ဓာကိုယ်ကကုသိုလ်ဒုံကြီးပြန်ဖြစ်သွားတာပေါ့ဗျာဟုတ်တယ်မလားနော်သူကဓာရီဓာလို့ဆိုရင်တွေ့ရမြင်ရကြုံရဆိုကအဲ့လိုပါလို့ဆိုပြောင်းတတ်သွားမယ်တဲ့ဒါဆိုတော့ဒါသောတာပန်ပုဂ္ဂိုလ်ကဘာလို့မြဲသွားတယ်လဲဆိုတာတွေ့သည်မြအာယုံပေါင်းများစွာနေကို
nhàn nè cháu đã tao về nhàn miền nè phía bị điều cú dù phía yang bà lâu đã tao à đông cha đã tao vì đã cả thì anh chị nhà đấy anh chú về đã cũng nghe cả chỉ cái sao vì ta rồi đi anh đi sao biểu là nó không là đông cha bộ rồi đã miền đó miền chú đồ về anh đi sao đông cha về số ra sao vì rồi không là yên đó là ta đi tìm đi chẳng bù lòng nè suy đi miếu đi chẳng bù lòng nè cái là cả thì anh mà đi đấy chứ thì anh đâu có cú dù đông cha đã tao vì số rồi chứ cái là đi cả bù lòng bù anh đi bà phía biểu rồi à ý kiến bù biểu rồi à tao vì cái là cả xây tháo bù biểu màဟုတ်လားနော်တရားကျင့်တာဆိုတာဘာပြောင်းစိတ်ထားပြောင်းတာအဲ့ဒါလေးကိုအမြဲတမ်းသတိထားဒါဦးဇင်းတို့ကတရားရပြီးတော့ပြောပြီးတော့အခြေခံကဒါတွေနားမလည်သေးဆိုရင်ဦးဇင်းတို့မရသေးဘူးဟုတ်တယ်မလားနော်သူ့ရဲ့အမြင်ကိုကအဲ့လိုပြောင်းတတ်သွားအာရမဏဗျာလို့ပြောနေဆိုရင်အာရမဏဗျာကြောက်စရာလို့သူကမြင်တဲ့အမြင်ကမလုတ်တတ်ရဲ့အဲ့လိုဖြစ်တတ်တယ်ဆိုကိုကအေးချမ်းတဲ့အာယုံဖြစ်ကိုဘာလို့တာပြောင်းတတ်သွားရမယ်တရားနဲ့တရားဆက်ဆံတာပြောဆိုတာပေးကမ်းတာစွန့်ကြဲတာကစဘယ်စိတ်ကိုပြောင်းအလုပ်လုပ်ဘယ်စိတ်ကလေးကိုပြောင်းအလုပ်လုပ်အဲ့လိုအလုပ်လုပ်တတ်သွားပြီဆိုရင်သူအေးချမ်းမှုကိုပါလို့တာရစေသွားတာဦးဇင်းတို့ကဒါနစိတ်ပေးလူတာဒါနစိတ်ဆိုတဲ့စကလုံးပဲနားလေတာတဲ့လက်တိကျင့်ကြတော့နားမလဲကြတော့ဒါနကြောင့်အေးချမ်းမှုဘာနားမလဲကြဘူးဟုတ်လားနော်အဲ့ဒါကြည့်ပြီးတော့သားတဲ့သမီးတွေကြဗျာထုတ်လာရှားဖွေရတာပူးတာဗျာသူဒါနလို့မသိဘူးမပေးဘူးလားဆိုတော့ပေးနေတာတော့ဟုတ်လားနော်သားသမီးမွေးဖွားလာပြီလို့ဆိုကြတဲ့ကကျွေးမွေးပူပြီးစောင်းရှောက်လိုက်ရတာသူအိမ်အောင်မကြတဲ့အထီဒီလိုပဲပြောရမှာဟုတ်တယ်မလားနော်ကျွေးမွေးပြီးဆိုဟာတချို့ဆိုအိမ်အောင်ကြတာတော့မှမရသေးဘူးပြုစုစောင်းရှောက်ရသေးတယ်ဟုတ်တယ်မလားနော်အဲ့လိုအနေထားတွေသွားနေတာဒါပေမဲ့ဘာလို့ဆိုရင်ဒါနရဲ့သဘောတရားတကယ်တော့ဦးဇင်းတို့တရားသာပိတ်ပြီးနားနေတာတကယ်ကျင့်နေကြမသိဘူးဖြစ်နေတာမလူလားလို့မေးရင်လိုက်မေးကြည့်လူဘူးတာလည်းကြီးများတယ်ဟုတ်တယ်မလားနော်ဒါပေမဲ့ကျင့်ပုံကျင့်ဒီပုံစံနဲ့အေးချမ်းအောင်ဘယ်လိုကျင့်ရမလဲဆိုတော့နားမလည်ဘူးလေဟုတ်တယ်မလားနော်အဲ့တော့ဦးဇင်းတို့ကဘာလို့ဆိုအကြောင်းအကျိုးမကွဲတဲ့ဘာလို့ဆိုရင်ပုံစံအကြောင်းဖြစ်သွားတာအဲ့ဒါအကြောင်းအကျိုးမကွဲဘူးဟုတ်တယ်မလားနော်အကြောင်းအကျိုးမကွဲတော့ဟာဒါသူအကြောင်းနဲ့သူငါအကြောင်းနဲ့ငါသူကအဲ့ဒါကိုမကွဲတာမကွဲတဲ့အခါကျတော့ဘာလို့ဆိုရင်ဒါငါသားငါသမီးဆိုတဲ့အစွဲရပါလို့တာလာတော့တာဟုတ်လားနော်ဟောတကယ်တမ်းအကြောင်းကျိုးကွဲသွားတဲ့ပုံစံတွေကဟောဒီဘဝမှာသွေးသားတော်စတ်တို့ဒီလိုပဲလာဆုံးရပြီပဲဟောသိဆုံးကြပြီဆိုရင်တကွဲတဲ့ပြားတွေပြန်ဖြစ်သွားကြအောင်ပါပဲဒီအတိကပုံစံကဆွဲမြဲနေတယ်ဆိုလို့ရှိရင်သူကဒါနစိတ်တွေအေးချမ်းအောင်ပါလို့တာဆက်ဆံတတ်သွားပြီဟုတ်လားနော်နေထိုင်တတ်သွားပြီဒါကဉာဏ်စဉ်တက်လာပြီဆိုဒါတွေသိရမယ်လို့ပြောပြတာဟုတ်လားနော်ဒါကြောင့်ပါလို့ဆိုရင်အာရမဏဘယဥဒ္ဒပဘယညာဏဘယစိတ်တုဒ္ဒရာတဘယလို့အဲ့လိုသွားတဲ့အခါမှာမိမိတို့အနေထားအပြင်ဒီအဆင့်ဒီအနေထားရောက်ပြီဆိုရင်စိတ်တုဒ္ဒရာတဘယဒေါသနဲ့ကြည်သောပုံစံနဲ့ပါတယ်တော့တဖြည်းဖြည်းနဲ့နေသွားမှာဟုတ်လားနော်ဘယ်လိုပုံစံမျိုးပဲတွေ့ညာဏဘယကုသိုလ်အဖြစ်ပါလို့တာပြောင်းလဲတတ်တဲ့ပုံစံမျိုးသူကမြင်တာနဲ့ပြောင်းသူကဥဒ္ဒပဘယကြတော့သူကနောက်ကစင်ញင်မှုလေးပါပြီးမှသူကပြောင်းနိုင်တာဟုတ်လားနော်ညာဏဘယရဲ့ပုံစံကဉာဏစစ်ရသွားပြီးမြင်တာနဲ့ပြောင်းနိုင်တယ်မြင်တာနဲ့ပြောင်းနိုင်တယ်ဥဒ္ဒပဘယပုံစံကသူကဘာလို့လဲမြင်လိုက်တဲ့အဲ့တစ်ချက်လွတ်သွားတယ်နောက်တစ်ချက်ပုံစံကြမှာဟာအဲ့လိုလို့မဖြစ်ဘူးဒါလွန်သွားလိမ့်မယ်တခါလေအကုသိုလ်လုပ်ပြီးမှတကယ်နဲ့ဖြစ်ပါလို့တာတားနိုင်တာဟုတ်လားသူတော်ဘာကိုပြောမယ်ဆိုရင်ဒေါသဖြစ်ပြီးမှဒေါသဖြစ်မှန်းသိတာဖြစ်ပြီးတာတစ်ခုဖြစ်သွားပြီလေဟုတ်တယ်မလားနော်ဖြစ်ပြီးမှတားနိုင်တယ်ဖြစ်ပြီးမှတားနိုင်တယ်ဘာလို့ဖြစ်ပြီးမှတားနိုင်ဖြစ်ပြီးပြီဆိုမှဟာဒေါသမကောင်းပါလားဆိုတော့ဥဒ္ဒပအဲ့ကျမှလန့်တာလေတစ်ခုလောက်ကတော့ဖြစ်ပြီးပြီတစ်ခုလောက်တော့ဖြစ်ပြီးပြီပြောမယ်ဆိုတစ်စက္ကန့်ဖြစ်ပြီးပြီတစ်မိနစ်ဖြစ်ပြီးပြီအဲ့ကျမှသတိရဟာဒေါသရှိချလို့မဖြစ်ဘူးရှိချရင်ငါတော့အကုသိုလ်လို့များတော့မှာပဲအဲ့ကျမှသတိရတာသတိရမှအဲ့လိုဖြစ်မှကြောက်တာနဲ့မလုပ်တာကုသိုလ်ပဲရေးပြလိုက်တာကုသိုလ်စိတ်ပဲပြောင်းလိုက်တာဉာဏ်ကမမီဘူးဥဒ္ဒပဗျာနဲ့ပဲလှမ်းဖမ်းလို့ရဟုတ်တယ်မလားနော်
ဥဒ္ဒပဗျာနဲ့ပဲလှမ်းဖမ်းတာဒါဥဒ္ဒပလန့်တယ်အကုသိုလ်ဖြစ်ရမှာလန့်တယ်လို့ပုံသဏ္ဍာန်သုံးတာကိုဗျာဟုတ်လားနော်သူကဖြစ်ပြီးပြီမှမလုပ်တာသိပြီးသွားတာသူကဟုတ်လားနော်အဲ့ကြမှာသူကဒါပေမဲ့ဥဒ္ဒပဗျာတော့ပြောမယ်ဆိုရင်တဏှာကြီးလုံးဖြစ်မဲ့ပုံသဏ္ဍာန်ကသူကလှမ်းပြီးတော့ဟာအကုသိုလ်ဖြစ်ရင်တော့ငါအကျိုးပေးတော့မှာပဲဆိုတော့ဥဒ္ဒပနဲ့လှမ်းဖမ်းနိုင်တယ်ဆိုရင်တဏှာကြီးဖြစ်မဲ့ဟာနိုင်ဝဲလောက်တက်တာသွားတာပေါ့ဟုတ်တယ်မလားနော်ဥဒ္ဒပဗျာရဲ့စွမ်းအားကဟုတ်တယ်မလားနော်9မိနစ်လောက်ဖြစ်မယ်ဆိုရင်တော့10မိနစ်လောက်နဲ့ကွာဖမ်းနိုင်သွားတာပေါ့ဟုတ်တယ်မလားနော်9မိနစ်လုံးကြီးတော့ဒေါသဆိုရင်လည်းဒေါသရေရှည်ပါတယ်တော့မဖြစ်တော့ဒါကဘာနဲ့လှမ်းဖမ်းနိုင်ဥဒ္ဒပနဲ့လှမ်းဖမ်းနိုင်တာဒီကတော့ဖြစ်ပြီးမှပဲသိတာပေါ့ဗျာဟုတ်လားနော်ညာဏဘုရားရဲ့ပုံသဏ္ဍာန်ကတော့ညာဏဘုရားကလည်းကုသိုလ်ဖြစ်အောင်ပြောင်းတယ်ဥဒ္ဒပဘုရားလည်းကုသိုလ်ဖြစ်အောင်ပြောင်းတယ်ဆိုတော့ဦးဇင်းတို့ကဘလို့ထူးတာလဲဆိုညာကခုမြင်ခုသိသူကခုပြောင်းသူကဒီလိုလာတာအကုသိုလ်ချားပါတော့အဝင်မခံဘူးသူကညာကအဲ့လောက်ကြီးဖမ်းနိုင်တယ်ပေါ့ဗျာဥဒ္ဒပပုံသဏ္ဍာန်အနေထားပဲရှိတဲ့ပုံသဏ္ဍာန်ကတော်တော်ကြာမှပါတော့ဖမ်းနိုင်တဲ့အဆင့်ဒါဥဒ္ဒပနဲ့သူကကုသိုလ်ဖြစ်အောင်ပြောင်းတာကြီးတူတူပဲပေါ့ဗျာနော်ဥဒ္ဒပလည်းပဲကုသိုလ်ဖြစ်အောင်ပြောင်းတာပဲဉာဏ်ကလည်းပါလို့တာကုသိုလ်ဖြစ်အောင်ပြောင်းတာပဲဒါအမြန်ဆုံးဖမ်းနိုင်တာနဲ့အမြန်ဆုံးမဖမ်းနိုင်တာပေါ့ဗျာဟုတ်လားနော်ဒါသူ့ရဲ့သဘောတရားအနေထားပဲကဒါဒီလိုသွားပါပေါ့ဗျာနော်အဲ့လိုသွားနိုင်တဲ့အရေးချင်းရှိအောင်လည်းပဲဒါကြင်ကြံရုပ်ပါတော့အားထုတ်ပါလေတဲ့ဟုတ်လားနော်ဒါကြောင့်အသေးပြင်းများအသေးပြင်းများသွားပြီဆိုလို့ရှိရင်ဒါကဥပမာအနေအချင်းဆိုလို့ရှိရင်ကြောက်တတ်တော်လူတယောက်ဟာတော်တဲ့ကိုသွားတဲ့အခါမှာချင်းသေးတစ်ကြားကိုမြင်လိုက်တာနဲ့တပြိုင်တည်းမှာတော့ကြောက်သလိုပဲတဲ့ယောဂီသူတို့စင်ဟာလည်းပဲကိုယ်ယုတ်ကိုယ်နဲ့ကိုယ်ခန္ဓာငယ်တိတ်ကစပြီးခြေပြားတိုင်အောင်ဘယ်နေရာကြည့်အပြက်တည်ကြည့်မြင်ရဘယ်နေရာကြည့်အပြက်တည်ကြည့်မြင်ရအဲ့ဒါတော်ကြည့်တဲ့သွားတဲ့ပဲအပြက်ကိုမြင်တော့ကိုကတဖြည်းဖြည်းနဲ့သေမှကြောက်လာရမယ်သူကသောတော့ကတော်တဲ့သွားတဲ့ပုဂ္ဂိုလ်ကချင်းသေးသေးကြမြင်လိုက်တာနဲ့သူဘာကြောက်တာသေမှကြောက်တာချင်းသေးတဲ့သားတွေသူတို့တဲ့တွေးလိုက်တာနဲ့ပဲသူတို့စာဖြစ်သွားမှာဟုတ်ဗျဟုတ်လားနော်အဲ့လိုသူတို့ရဲ့မြင်လိုက်တာနဲ့ကြောက်တာမြင်လိုက်တာနဲ့ကြောက်တာယောဂီသူတော်စင်ကလည်းပဲငယ်လေးကစားခြေပြားတိုင်အောင်ဘယ်နေရာကြည့်လိုက်တာနဲ့အပြက်မြင်တယ်ဆိုလို့ရှိရင်သူကသေမှကြောက်တဲ့ပုဂ္ဂိုလ်ဖြစ်လာရမှာဘာကြောက်တဲ့ပုဂ္ဂိုလ်သေမှကြောက်တဲ့ပုဂ္ဂိုလ်ဖြစ်လာရမှာအဲ့ဒါသေမှကြောက်တာကဒီဘဝတခန္ဓာသေမှမဟုတ်ဘူးဘယ်ဘဝငယ်မှာကိုမသိချင်ဘူးဖြစ်ရမှာဟုတ်လားနော်သူကအဲ့လိုဖြစ်ရမှာအဲ့ကြမှာသူကပါအမတ္တဆိုတဲ့နိဗ္ဗာန်ဆိုတဲ့အနေထားကသူကတဖြည်းဖြည်းပဲစိတ်ကအဲ့ပဲလှမ်းပါဘူးဗျာမသေးခြင်းဘူးငါမသေးခြင်းဘူးသူကမဟုတ်ဒီဘဝဒီခန္ဓာကြီးပဲအသက်ရှိနေတာလေမတူဘူးဟုတ်လားနော်မြတ်စွာဘုရားရှာခိုင်းတာကအသေးမြင်တော့မသေးရလို့ခြင်းနဲ့အသေးမြင်တော့မသေးရလို့ခြင်းရွတော့မသေးခြင်းတာကိုဗျာမသေးခြင်းဘူးဆိုရင်မသေးရလမ်းကြောင်းရှိတယ်နိဗ္ဗာန်ရအောင်သွားတော့စိတ်ကအဲ့ပဲညှော့ခိုင်းစေခြင်းလားသူကဒီဘက်ကျတော့ပေါ်ညာနေကိုဗျာဟုတ်လားနော်သူ့ကြည့်ပြီးတော့ကိုယ်စိတ်ကဘယ်လမ်းကျင်တာသူကတချို့ကြတော့ဒါကြည့်ပြီးတော့မသေးခြင်းဘူးဆိုတာဒီဘဝကြီးအသက်ရှိခြင်းတာသူကမတူဘူးဟုတ်လားနော်ဒီဘဝ50ကနေ60 60ကနေ90ကနေ80 80ကနေ90 90ကနေ100ကျော်သည့်နေခြင်းသေးတာသူကဒါပဲသူရဲ့အသက်ရှင်မှုကဒါကိုသွားတာဟုတ်လားနော်မြတ်စွာဘုရားသွားသိခြင်းတာကသောတာပန်ဖြစ်အောင်လုပ်အဲ့ဒါဆိုရင်အပေလောကအသေးကလွတ်သွားပြီးတဂါရကံဖြစ်အောင်လုပ်ဒါကကာမဘုံအနေအားဖြင့်လူဘုံနတ်ဘုံအောင်တည်းတဖြည်းဖြည်းအသေးရပါတော့လွတ်သွားပြီးအနာဂံဖြစ်အောင်လို့လူဘုံနတ်ဘုံကသေတယ်ဆိုတာသူမရှိတော့ဘူးဟုတ်လားနော်လွတ်သွားပြီဟုတ်လားနော်ယဟန္တာဖြစ်အောင်သာလှုပ်လိုက်တော့ဘယ်ဘဝဘယ်ခန္ဓာနဲ့မှပါတော့မသေးရောဘူးအဲ့ဒါမသေးခြင်းတဲ့အနေအားသွားခြင်းဒီဘက်ကိုရောက်အောင်သွားလို့သွားသေးခြင်းလားဒါဥစဉ်တော့ဉာဏ်ကတခါတည်းဒီဘက်ကိုတခါတည်းမသွားဘူးဟုတ်တယ်မလားနော်အသေးမြင်ရင်သူကဘယ်ဘက်ကိုသွားခြင်းရမသေးတဲ့နေရာကိုသွားခြင်းရမှာဟုတ်လားနော်မသေးတဲ့နေရာတွေပါတော့တာတော့သွားခြင်းရမှာသူကပေါ်ဉာဏ်ဆိုတာအဲ့ဒီအသိစိတ်ကလေးပေါ်လာအောင်သွားတာဟုတ်လားနော်ဒါကြောင့်ရှင်သေးတဲ့ကြားတွေမြင်ပြီဆိုရင်ကြောက်တယ်လို့ပဲမိမိရဲ့ခန္ဓာကိုယ်ဘယ်တရားရှုအပြက်မြင်မှများလာပြီဆိုရင်သူကအဲ့လိုပဲသေတဲ့ပုံစံတွေကိုပါတော့ကြောက်လာရမယ်တဲ့သူကအဲ့လိုပါတော့ဆိုရင်သွားအောင်ပါဟုတ်လားနော်အသေးကြောက်လာဒါတွေကိုဆွဲမြဲကိုမိမိတို့ရဲ့စိတ်ကဆွဲမြဲပြီးတော့တည်တန့်ပြီးတော့နေရမှာဟုတ်လားနော်ခု
khu chỉ khu biểu ai đồ bông là làm việc bông đã trái suy để rồi đã xây thế mà xuôi chen đi là đây là nhân dân đó là biểu là vậy không là nó khai mấy ở từ lâu vào đâu rồi ấy đó là lúc sưu lù đã về không là nó ấy lúc anh đi ra à Việt Nam mới được trên chân chiếu của bà đó à thu à mấy để ta giáo rồi đó mà đi ăn đó rồi đó áp mà đó áp mà đàn bè đàn mà đó mấy suy đó bè đàn áp mà đàn nam mi đi gì mà đàn nhà làm mà đàn rồi áp mà đó áp mà đàn bè đàn áp mà đó mà mấy mà liền mà bỏ ra đó thì đi ăn đi áp mà đàn bè đàn mà đi ăn đi bàn rồi giàu chong rồi lưu đông nào là thì đi ra mấy video à có mà con khoe cha này để tự đi đã lúc bị giàu chong lúc đi để tự đi đã nãy bị giàu chong lúc đi để tự đi đã phía má bị giàu chong lúc đi để tự đi đã ra mấy bạn giàu chong lúc đi để tự đi ở đâu nó mà được không là nó đại ca đây lên mấy video bà rồi si hoa xa để rồi si hoa ye mà bà đâu rồi tự đi nghe toa đấy không là nó mấy video Akasa bà nhà sa thì biển lôi rồi này Akasa bà nhà sa nhà lại bà đâu tự đi nghe toa đấy tu nhà này tự đi xí đấy không là nó tự đi rồi đấy đâu nó vậy bông này là si hoa yeเลยvềဟုတ်လားနော်ညံမပါပဲနဲ့အလုံးလုံးတဲ့ပုံစံနဲ့ရစီဝါရေးကြာလို့ကြာမှမသိဖြစ်တတ်တယ်ဟုတ်တော့လားနော်စီဝါရေးအလုံးလုံးတာကစားပါရှိမှရတတိရှိမှရပဲတတိမရှိဘူးဆိုလို့ရှိရင်အဲ့တတိဦးစီးမှုရဲ့နောက်မှာသူကညံကသူကပါတာသူ့နေရာနဲ့သူသွားတာတတိနဲ့ညံနောက်ကကပ်ပြီးတော့အမြဲတမ်းပါတော့ဆိုရင်စီဝါရေးအလုံးလုံးတဲ့ဇီးကစီဝါရေးကအမြဲတမ်းဆောင်ခိုင်းပြီးလေ့လာရတယ်သုံးသပ်ရတယ်ဘယ်ရတော့ဘယ်လိုဖြစ်သွားပြီဘယ်ဘယ်လိုဖြစ်သွားရအမြဲတမ်းသတိကပ်ပြီးတော့အဲ့ဒါကိုအမြဲတမ်းလေ့လာရတယ်ဒါမှသူကစီဝါရေးသမားဆိုတာဖြစ်တာဟုတ်လားနော်အဲ့လိုသူ့နေရာနဲ့သူပဲစီဝါရေးပညာရေးလူမှုရေးကျန်းမာရေးအစပြီးတော့နောက်ကဘာကပ်ပေးရသတိဆိုတာအမြဲတမ်းကပ်ပေးရဒါကအဲ့လိုသတိတည်းသူ့နေရာနဲ့ဆိုသတိသုံးချဖို့ပုံစံနိုင်ရတယ်ကမြောက်စုပ်ပဲထိအောင်သုံးချလို့ရတယ်သတိဆိုတာအမတ္တပရာမသေးရနိဗ္ဗာန်ရောက်တဲ့ဒီဘာကိုသုံးချလို့ရတတိကိုသုံးချလို့ရဒါတတိကအသုံးချဖို့အလုံးလုံးပုံကြတာသူ့ညာနဲ့သူတူပါမလားမတူတော့ဘူးဟုတ်လားနော်တမာတိအားလို့ဆိုရင်ဇံကိုသွားခြင်းဇံကိုသွားမဲ့ပုံစံနဲ့တတိသွားတဲ့ပုံစံနဲ့မတူဘူးဝိပဿနာသွားရင်ဝိပဿနာတတိသွားတဲ့ပုံစံနဲ့မှာတော့မတူဘူးဒါအဲ့လိုခွဲခြားစမ်းနားလေရဟုတ်လားနော်ဒါကိုဒါအတက္ကရာဆရာကဟုတ်လားကုန်းတော်ဝါတွေထဲမှာစင်ချေရာဟာအကြီးဆုံးဖြစ်တဲ့အတွက်ကြောင့်သူကအမြတ်ဆုံးဖြစ်တယ်လို့ပဲကုသိုလ်အားလုံးမှာတတိပြတ်တန်းသောဟောဒီကုသိုလ်ကအမြတ်ဆုံးပဲလို့သုံးတာအားလုံးအမြတ်ဆုံးနဲ့သုံးတာတော့ဆိုသူကလောကကြီးဝါးအောင်လေသူကလုတ်ပေးနိုင်တယ်တဲ့နောက်ဆုံးလောကုတ္တရာချမ်းသာအစင်းမြင့်တဲ့ထီအောင်လည်းပါသူလုတ်ပေးနိုင်တယ်တဲ့ဟုတ်လားနော်ဒါပေမဲ့ပါတော့ဆိုရင်စွမ်းနိုင်တဲ့စွမ်းတတိကိုပြောပြတာဒါဟုတ်တယ်နော်ဒါကြောင့်အပမရောအမတံပဒံတတိကရဲ့ပုံသဏ္ဍာန်ရဲ့အနေအထားဒီမိမိတို့ဒီတဲ့အမတ္တပရဖြစ်အောင်နိဗ္ဗာန်သွားနိုင်တဲ့တတိဖြစ်အောင်သုံးချပါဒါဆိုလို့ရင်ဘယ်လောက်ထိသုံးချမယ်လဲဒါဉာဏ်စဉ်တွေတက်လာပြီဒါအလုံးလုံးလာတာပဲဟုတ်လားနော်တတိရဲ့ပုံသဏ္ဍာန်မိမိတို့ဖြစ်ချင်းပြည့်ချင်းအတွဲလိုက်အစုံလိုက်ရဲ့အပြည့်ရှုထောင်းကကြည်နိုင်တဲ့သူရဲ့အသုံးလုံးရဲ့အဲ့တတိအသုံးချပုံမတူဘူးဉာဏ်စဉ်တက်လာပုံမတူသလိုအဲ့ဒီဉာဏ်စဉ်တဲ့တောင်မှာရုပ်ကိုသိသောအချိန်ကာလနာသုံးတဲ့တတိနဲ့ရုပ်နာအတွဲလိုက်အစုံလိုက်ဖြစ်ပျက်ကိုမြင်အောင်သုံးတဲ့တတိရဲ့ဒီဘက်ကိုသုံးနိုင်သွားပြီဆိုရင်ရုပ်သက်မြင်ရဲ့ပုံသဏ္ဍာန်ဟာရော့ရဲတတိဆိုတာသူ့အောင်ကိုနားလည်လာလိမ့်မယ်ဟုတ်လားနော်ဒီရုပ်နာအတွဲလိုက်အစုံလိုက်မြင်အောင်သုံးချနေတဲ့တတိဟာနောက်ကနေဝိရိယတဲ့တမာတိတွေကတိုင်းဝိုင်းပြီးတော့အင်အားကြီးကြီးနဲ့အလိုလုံးမှရတယ်ဆိုတာသူကသဘောပေါက်နားလည်သွားလိမ့်မယ်ဟုတ်လားနော်ဒါကြောင့်အပမတော်အမတံပဒံမိမိရဲ့တတိဟာမသေးရနိဗ္ဗာန်ကိုသွားလို့ရဲ့အနေထားရှိတယ်ဆိုမသေးရလမ်းကြောင်းဘက်ကိုတတိကိုမလုပ်ရသုံးပြီးတော့အလုပ်လုပ်ရတယ်ငါဘယ်လမ်းကြောင်းသွားနေတာလဲဘယ်အလုပ်ကိုလုပ်နေတာလဲငါတတိကဘာအတွက်သုံးချမှာလဲဒီမှာပေါ်ညာဖြစ်ဖြစ်သုံးချဖို့ရည်တည်တတိကငါပဲသွားမှာလို့တခါလေဒီဘဝဒီကံတာအသက်ရှိဖို့ပဲသွားနေတာလားတကယ်မသေးရမညာပုံညာရကြတာလားသူပေါ်ညာကအဲ့မှာသွားတော့မှာဟုတ်ဗျာဟုတ်လားနော်မသေးရနိဗ္ဗာန်ဆိုတဲ့တတိကိုအဲ့လိုသုံးချရမှာအပမရောအပမပဒံပမာရောမိစုနောပဒံတဲ့မိမိလေးရောသွားပြီဆိုရင်တော့ဒါရပါလို့ဆိုရင်သေရလမ်းကြောင်းပဲလို့ဒီလိုသွားတာဒါပမာရောမိစုနောပဒံဆိုတာမိလျော့ခြင်းသည်သေခြင်းရအကြောင်းလို့ဒီလိုအသုံးနဲ့သုံးတော့က
다가 아빠마로 아마단 바란소에 또노가 로고드라고 도와라 빠마로 미수노 바란소다 로기고 도와라 다갈리 밀리어레 소비로 아쿠조나 시도 봉단네 아쿠조야 빠마라 야야 까봐비 소에 누가 아쿠조게 쓰나바고 야가와 ဟုတ်လားเนาะဒါပေမဲ့ပါလို့ဆိုရင်နေရာတိုင်းမဟုတ်ဘူးသူကဦးဇင်းတို့ကပါတယ်မေးလျော့တာသိချင်းဆိုတာကအကုသိုလ်လုပ်ရင်အကုသိုလ်ပုံသဏ္ဍာန်လုပ်လို့ရင်အပေဝအပေခန္ဓာနဲ့သိချင်းဖြစ်တာဟုတ်လားเนาะကုသိုလ်လုပ်တယ်လို့ဆိုရင်လူဘဝရတယ်လူဘဝနဲ့သိတာနတ်ဘဝနဲ့ရရင်နတ်ဘဝနဲ့သိတာဇံရတဲ့ဇံကုသိုလ်လုပ်လိုက်တယ်ဇံရတဲ့ဗြဟ္မာဖြစ်တယ်ဗြဟ္မာဘဝနဲ့နောက်ဆုံးပါတော့သိဆုံးရတာဒါမေးလျော့တယ်လို့သုံးခြင်းဟာဘယ်ဟာကိုထောက်ဆပြီးမေးလျော့တယ်လို့စကားလုံးသုံးတယ်လေလောကုတ္တရထောက်ဆပြီးသူ့ကိုဘာလို့တော့ပမာဏလို့သုံးထားတာเนาะဟုတ်လားเนาะပမာဏဆိုတဲ့အသုံးတို့ရဲ့ပုံသဏ္ဍာန်ကဒါကသမစ္စရိယမထီတဲ့ပုံစံနေတိုင်းတစ်ပတ်စီလဲနေတိုင်းတစ်ပတ်စီလဲတာမြတ်စွာဘုရားအဲ့ဒါကိုပဲမေ့တယ်လို့သုံးထားတာဟုတ်လားเนาะယောဇပုပ္ပပမေစတိတော့ပစ္ဆာသောနပမေစတိလို့သုံးထားတာดูရင်တော့နေတိုင်းတစ်ပတ်စီလဲတာကုသိုလ်လားအကုသိုလ်လားကုသိုလ်ပါကုသိုလ်အဲ့ကုသိုလ်နဲ့သိမယ်ဆိုလို့ရှိရင်ကဲပယ်ကြနိုင်မှာမလားကြနိုင်ဘူးလူဘဝနတ်ဘဝသူရောရောက်ပါပဲဒါပေမဲ့အဲ့ကုသိုလ်ကလူဘဝနတ်ဘဝရောက်တယ်သူဘာလို့မှသိအောင်မှလို့ပြောချင်တာအကုသိုလ်နဲ့လန့်ထောက်လိုက်တယ်ဆိုရင်သူကပုံမှန်တန်ဒီအပြင်ကဒါမမေ့ဘူးလို့သုံးလို့ရတယ်လေဟုတ်တယ်လားနော်ဒီကုသိုလ်ဘက်မှာသွားတယ်အပ္ပမာဒပဲတကယ်တမ်းတော့ကုသိုလ်ဘက်ကိုရိမ့်နာတာအပ္ပမာဒလေဟုတ်တယ်လားဒီပမာဒလို့သုံးထားခြင်းညာသူကဘယ်ဘက်ကိုမလန်းနိုင်ဘူးလို့ပြောတာမက်ဖို့ဘက်ကိုမလန်းနိုင်ဘူးသူတတိကဒီဘက်ဒီမသွားဘူးပေါ့ဟုတ်လားနော်ဒါကြောင့်ဟိုဖြစ်ပြရဲ့ပုံစံအတွဲလိုက်ဆုံးလိုက်မြင်နေတဲ့အသုံးလုံးမှရှိနေတဲ့တတိတရားကြီးကိုထောက်လိုက်ရတယ်ရုပ်သက်သက်ပဲသိနေတယ်သိရပမာဒအဆင့်လောက်ပဲရှိတယ်သုံးလိုက်တာဟုတ်လားနော်ဒီဟာကအတွဲလိုက်ဆုံးလိုက်မြင်အောင်ကဂျကုံကြက်ကဲအင်းနဲ့အားနဲ့ဒီထဲမှာစုဆိုင်ထားရတာဟိုဟာတွေကခပ်ပေါ့ပေါ့လေးသွားလိုက်တယ်လို့ဒီနှစ်ခုကိုရုပ်သိတဲ့ရူပပရိက္ခဉာဏ်ရဲ့ဥဒိယဘယအတွဲလိုက်ဆုံးလိုက်ဖြစ်ပျက်ကိုသိရောဒီနှစ်ခုရှင်လိုက်မှဓာထောင်းလိုက်ရင်စောစောကရုပ်ကိုသိရောအသိရဲ့ပုံစံပမာဒပြန်ဖြစ်သွားတယ်လို့သုံးနေတာအသုံးလုံးကိုဒီလိုပြောပြတာနော်ဒါမှသူကပမာတော့မစ္စုတော့ပါတာမိလျော့ခြင်းရဲ့ပုံစံတန်ကသိခြင်းရဲ့အကြောင်းပဲဆိုတာအဲ့ဒါဟိုအကုသိုလ်တက်တက်တော့မထင်နဲ့လို့ပြောကြတာဟုတ်လားနော်ဒါကုသိုလ်တွေပြောမယ်ဆိုရင်အပေကြာကြောင့်အကုသိုလ်တွေပါတာပဲလူဘဝနတ်ဘဝဗြဟ္မာယောက်ကြောင်းပါတယ်တော့ကုသိုလ်တွေလည်းပါတာပဲဟုတ်တယ်မလားနော်ဒါကြောင့်ဦးဇင်းတို့သုံးတာတဲ့အဝိဇ္ဇာပြည့်စရာပါလားသင်္ခါရအဝိဇ္ဇာဆိုတာမောဟအကုသိုလ်ပဲလေမောဟသည်ဘယ်မှာရှင်တော့အကုသိုလ်သည်12ပါးတို့မှာရှင်တာဟုတ်လားနော်ဒီမောဟလွှမ်းဖို့ပြီးအလုံးလုံးနေတယ်ဆိုရင်အကုသိုလ်တဲ့လုံးမိတာပဲတဲ့ကုသိုလ်လည်းလုံးမိတာအဲ့ဒီကုသိုလ်ကသန္တရာချမ်းသာကုသိုလ်ပြောပြတာဟုတ်လားနော်သန္တရာလော့ပါတယ်တော့ကုသိုလ်မပါဘူးအဲ့မှာဝိဇ္ဇာပစ္စယသင်္ခါရထဲမှာဘာကုသိုလ်မပါမကုသိုလ်မပါဘူးဟုတ်တယ်မလားနော်ဘာကုသိုလ်တွေပါတော့သန္တရာချမ်းသာနိုင်တဲ့ကုသိုလ်မှအကုန်ပါတယ်ဒါကအပမရောအမတံပရာယပမာရောမိစုနောပရာယဒီနှစ်ခုကိုရှင်းပြတာနော်အမတံပရာလို့သုံးလိုက်တာနဲ့တည်းအဲဒီအပမာရဆိုတဲ့စကားလုံးစီဒါနိဗ္ဗာန်ကိုသွားတဲ့တတိနိဗ္ဗာန်မရောက်အောင်သွားတယ်ပါတော့တတိလို့ပြောကြတာဟုတ်လားနော်ကျန်တဲ့ပုံသဏ္ဍာန်ကဓာကိုထောက်ဆလိုက်တယ်သူကဘာပဲဆိုအပမာရမဟုတ်ဘူးပါပမာဒာဒါကြောင့်ဆိုအဝိဇ္ဇာနဲ့ကိုတွားကြိုက်ရမှာဟုတ်ဗျဟုတ်လားနော်ဝိဇ္ဇာမှာကမောဟပြဋ္ဌာန်းသောဘာကောက်အကုသိုလ်12ပါးကောက်တာဟုတ်လားနော်ဒါကြောင့်ဒီမှာပမာရအရာဘာကောက်အကုသိုလ်12ပါးလို့သုံးပလိုက်တာဟုတ်လားနော်မေးလျော့တဲ့ပုံသဏ္ဍာန်ရဲ့အနေထားကိုအကြောင်းရှာတော့ဒါလည်းဆိုအကုသိုလ်ကြောင့်ပါလို့ဒီလိုသုံးပလိုက်တာဟုတ်လားနော်ဒေသနာပမာရအရာမှာအကုသိုလ်လည်းကောက်အောင်ပါပါတယ်တော့ကုသိုလ်တွေလည်းကောက်အောင်ပါလောကီကုသိုလ်မှများကိုကောက်အောင်ပါဟာလို့လဲဆိုအဲ့ဒီအကုသိုလ်အဲ့ဒီကုသိုလ်တွေဒီဘာမှသုံးတတ်မှာသေခြင်းမှာသုံးတတ်ပါဒါမှပမာတော်မေစုနောပရံမေးလျော့တဲ့ပုံသဏ္ဍာန်တွေပဲသွားမေစုနောပရံသေခြင်းပဲကိုပါတော့သူကသွားမှာဖြစ်ပြတန်တရာလည်းမသူလာမှာပေါ့ဗျာဒီလိုသွားတာဟုတ်လားနော်ဒါကြောင့်အပမတ္တနမိယံတိမမေးမလျော့တဲ့ပုဂ္ဂိုလ်ရဲ့အနေထားကဒါဒီအသုံးလုံးကလောကုတ္တရာသုံးတာဟုတ်လားနော်မမေ့မလျော့တဲ့ပုဂ္ဂိုလ်ရဲ့အနေထားကနမယံတိ
သေးတော့ဘူးဒါကသောတာပန်ရောက်လျက်နဲ့တတိသူ့ရဲ့တတိရဲ့ပုံမှန်ကိုသောတာပန်ဖြစ်အောင်သုံးချနိုင်တယ်သဂါရကံဖြစ်အောင်သုံးချနိုင်တယ်အနာကံဖြစ်အောင်သုံးချနိုင်တယ်ယဟန္တာဖြစ်အောင်သုံးချနိုင်တယ်ဒါဆိုလို့ရင်သူကတန်ត្រာကနေတဖြည်းဖြည်းပါလို့တာလွတ်လာဒါသေရာတွေနည်းနေလာတာကိုမသိတော့တာလို့ပြောပြတယ်ဒါမဲ့ဒီကာလကယဟန္တာတိယရိုးတင်ထားတာဟုတ်လားနော်အပမတ္တနာမိယံတိအပမတ္တယဟန္တာပုဂ္ဂိုလ်တို့ဤတတိစွမ်းအားသည်နာမိယံတိဘယ်တော့မှမသိတော့တဲ့ပုဂ္ဂိုလ်တွေဖြစ်သွားပြီဒါသူ့ရဲ့တင်ထားတဲ့အတင်ကဘယ်ထိအောင်တင်တာယဟန္တာတိတင်ထားတာသူ့တတိယသာမန်တတိမဟုတ်ဘူးဟုတ်လားနော်ဘယ်တော့မှမသိတော့ဘူးလို့ဆိုတဲ့ပုံသဏ္ဍာန်ကဘယ်သူတွေရဲ့တန်တန်မှရှိတဲ့တတိယဟန္တာတိရဲ့တန်တန်မှရှိတဲ့တတိသူစွမ်းအားကဒီဘက်သွားတာဟုတ်လားနော်သူ့ရဲ့ဂါထာကိုဦးဇင်းတို့ကဒါနားလည်အောင်ရှုတော့အမျိုးမျိုးကပြောပေးရဟုတ်လားနော်ဒါလောကီလောကုတ္တရာပမာရဆိုတဲ့အသုံးလုံးရဲ့အပမာရဆိုတဲ့အသုံးလုံးရဲ့တတိကိုသူ့နေရာနဲ့သူသွားပုံချင်းရကိုပြောပြတာဟုတ်လားနော်ဒါကဟိုတရားထိုင်တော့တရားအားထုတ်တော့ကြတာဒါဟိုနားလည်အောင်ဟောလို့ရတယ်ဟုတ်တယ်လားနော်ဒါဘယ်လိုသွားတယ်ဒါဘယ်ထိအောင်ရှုနိုင်လဲဘယ်ထိအောင်ရှုရင်ဘယ်ညာနဲ့ဗညာရှင်းနိုင်လဲဆိုရင်ပမာရအပမာရကိုဒီလိုသုံးတယ်ဒါဒီအသုံးလုံးတွေသွားတဲ့မှာဦးဇင်းတို့ကဟောလားဘုလိုမှဒီအသုံးလုံးပုံစံတိုင်းတကယ်ကျင့်ထားတာမဟုတ်ဘူးဆိုလို့ရှိရင်မျက်စိတော်တော်လဲတယ်သူတို့လည်းပဲကုသိုလ်လုံခန်းပြီးအဲ့ကုသိုလ်ကပမာဒပါလို့ဆိုတော့တော်တော်မျက်စိလဲတယ်ဟုတ်တယ်မလားနော်ဒီတန်တရာလွတ်နဲ့သူကတဖြည်းဖြည်းနှိုင်းရှင်မှသူကဒါလေးရဲ့ထင်းလာတာဟုတ်လားနော်ဒါမှသမဇနိကမထေကိုတပည့်စီအနေတန်းလဲတပည့်စီအနေတန်းလဲပါများတော့သူကပုံစံလေးအဲ့ဒါမေ့တာနင်းမေ့တာတန်တရာရဲ့ဟုတ်လားချမ်းသာတဲ့ပုံစံမက်ဖို့နဲ့ထောက်လိုက်တဲ့ရင်မင်းဒီကုသိုလ်တွေလုပ်တယ်ဆိုတော့ဘာလို့လဲမေ့နေတာအဲကြောင့်နောက်ပါတော့ဆိုရင်သူတရားတိုင်းတရားအားထုတ်ပြီးတော့တပည့်စီလဲတယ်ညမနဲ့တကညနေတကလဲကြံတဲ့ချိန်ကိုတရားတိုင်းတရားအားထုတ်လိုက်တော့နောက်ဆုံးရဟန္တာဖြစ်သွားတာဟုတ်လားနော်အဲ့လိုရဟန္တာဖြစ်သွားမှာအေးအရင်တော့ကမြတ်စွာဘုရားအဲ့ဒါလေရောစာပုတ်ပဲဗမေစေနေတော့ပစ္စာတော်အနာဗမေစေတိအရင်တော့သူမေ့နေတာနောက်သူမမေ့တော့ဘူးဆိုတာလောကုတ္တရာဘက်ကိုအကုန်လုံးကူးနိုင်တာကိုပြောပြတာမေ့နေတယ်ဆိုတာသူကတပည့်စည်းလဲတဲ့ကုသိုလ်လောက်ဒီတန်တရာချမ်းသာကိုပဲပါလို့ကျိုးပေးမှာကိုဗျာတန်တရာလွတ်ကိုကျိုးပေးနိုင်မှာမလားကျိုးမပေးနိုင်ဘူးဒါကိုမေ့တယ်အဲ့မှာရောစပုတ်ပဲပမေစိတ်တော်ကမေ့ဆိုတဲ့သူ့ရဲ့ဇလန်းဇက်ွက်ကိုထားရင်ပမေစိတ်တော်ကတပည့်စည်းလဲရဲ့ဝေယဝိဇ္ဇစေနာပြတာကမဟာကုသိုလ်ပဲကောင်းမှာမေးလျော်တဲ့အနေဒါဆိုပြီးကုသိုလ်ကအကုသိုလ်သွားမကောင်းနဲ့ဟုတ်လားနော်သူကမက်ဖို့ကိုကြည့်ပြီးမေးတယ်လို့သုံးထားတာဒါပေမဲ့သူတကယ်ဖြစ်နေတာတပည့်စည်းလဲတဲ့ကုသိုလ်ဒီဝေယဝိဇ္ဇစေနာပြတတ်တော့ပါမဟာကုသိုလ်ပဲကောင်းမှာဟုတ်လားနော်ကုသိုလ်ပဲကောင်းမှာဟုတ်လားနော်သူကဘာလို့ဆိုမက်ဖို့နဲ့ရှင်လိုက်တဲ့အနေထားတဲ့ကြောင့်မေးတယ်လို့ဒီလိုသုံးတယ်ဟုတ်လားနော်အပမတ္တနမိယတိရေပမတ္တယထာမတ္တတဲ့မေ့မေ့လျော့လျော့နေတဲ့ပုဂ္ဂိုလ်ရဲ့အနေထားကသေတဲ့ပုဂ္ဂိုလ်နဲ့ပါတော့တူတူပါပဲတဲ့သေသွားတဲ့အလောင်းကောင်ကြီးဟာမေ့မေ့လျော့လျော့ပုံတန်တန်အနေအပြင်နေတဲ့ပုဂ္ဂိုလ်အနေထားကဒါနသီလဘာဝနာဘာတစ်ခုကကုသိုလ်မရတယ်လို့ပဲသေနေတဲ့အလောင်းကောင်ကြီးရတယ်ဘာကုသိုလ်မှပါမလုံးနိုင်ဘူးလို့ပြောပြတယ်ဟုတ်လားနော်ဒါကြောင့်မေ့မေ့လျော့လျော့ပေါ်ပေါ်ဆဆနေရင်သေသူနဲ့ပါတော့တူတူပါပဲဒါပေမဲ့ဒီဟာကဟိုတက္ကရာကတော့အကုန်လုံးရှင်းပြတယ်သေသည်နဲ့တူတူပါပဲဆိုတာသေတဲ့အလောင်းကောင်ကြီးကဘာကုသိုလ်မှမလုပ်နိုင်ဘူးအသက်ရှင်နေသေးတဲ့ပုဂ္ဂိုလ်ကလည်းမေ့နေဘူးလည်းဘာမှမလုပ်နိုင်ဘူးဟုတ်လားနော်အဲ့လိုပြည့်တဲ့အတွက်ဒါဆိုလို့ရှိရင်ကိုကသေနေတဲ့အလောင်းကောင်ကြီးကဒါနမလုပ်နိုင်ဘူးဟောရှင်တဲ့ပုဂ္ဂိုလ်ကဒါနလုပ်နိုင်တယ်ဆိုရင်ဒါရှင်တာပဲလို့သူကသုံးနေတာဟုတ်လားနော်မြတ်စွာဘုရားရဲ့ပုံသဏ္ဍာန်အနေထားပြကမေးလျော့နေရင်သေသူနဲ့တူတူပါပဲလို့ဆိုတဲ့အနေထားကတော့ယဟန္တာတိအောင်ပါလို့တာညွှန်ထားတာတာမန်လေးညွှန်တာမဟုတ်ဘူးဟုတ်လားနော်သူ့ရဲ့အနေထားကယဟန္တာတိညွှန်တာလေကြံတဲ့ပုံသဏ္ဍာန်နဲ့ဦးဇင်းတို့ကတန်တရာချမ်းသာကိုအလုတ်လုံနေသူမှန်တယ်များဦးဇင်းတို့ကဘာနဲ့တူတူပဲသေနေတဲ့သူနဲ့တူတူပဲသူကဒီလိုပြောကြတယ်ဟုတ်လားနော်ဒါမှသူကဘယ်ဘက်ကိုလမ်းမှာလောကုတ္တရာဘုကိုလမ်းမှာကိုရဒီအသိစိတ်မရှိဘူးဟုတ်လားနော်ဒါကြောင့်ဦးဇင်းတို့ကအပြည့်ရှုထောင်ကကြည်နေတဲ့ပုံသဏ္ဍာန်ရဲ့အနေထားမှာသေတာကိုမြင်စေချင်တာဒါမှပမာတော့မစ္ဆုနောပဒံပမာတော့မစ္ဆုနောပဒံကသူကသွားကြိုက်မှာဟုတ်လားဟာငါတို့ကဒီဘက်ထဲသွားခြင်းတာအသေးလောကထဲသွားခြင်းနေတယ်ဆိုရင်ငါတို့မေးတာပဲငါတို့သွားမှာကအပ္ပမာရဆိုတဲ့တတိကိုဘယ်သွားမသေးတဲ့နိဗ္ဗာန်ကိုသွားမှာ
ấy nó khu của bò thì chuyện nào là nó đi đi tới nào cũng đã lết đi lết là bò ya không là nó naga mắt đã mồ bên này lết đi chuyện này ô mấy liều là đi chuyện về tòa là mà mấy là mà đi để về tòa là số này ra mà đi mà chứ còn làm gì vậy không là nó mà đó mà đam bà này mà đó bà đó mấy sự nó bà này thì nó khu bé luôn qua mà lệ đi suy nghĩ để suy quan này đi tới nào này bé làm bé cũng hay vì mà ya mà lệ đêm nhìn biết rồi ta mang đi mày à vui đi không là nó ta mang ta ra rồi đấy cũng là ta xí ra lên mình chuyện bố chán ta ra lên mình chuyện đã cháu rồi thì cháu nên toán này mà ya mà lụp vô thà là đấy đi tới nào bố ta hắn nấy bà mà ra bà chán làm mình chuyện bố đi lụp toa mà không là nó ấy lụp toa mà đã mà bố bố rồi ha đi biết rồi chán mày mà còn chuyện nào ta xí đi chuyện gì ra toa ấy lụp toa đấy rồi vậy toa mà đó bà đấy mấy sự nó bà làm vậy đi cứu rồi lâu chuyện thì tôi mà bà chán ta lâu chuyện nào tan ta đã chán ta lâu chuyện nào biết để đuổi cho bà biết trong phía đó mấy sự nó bà làm ấy bà mà ra nhà cả cô siêu đi để quý bà ta này nhầm chân ta mà cứu rồi nó thấy mấy tụi bà lâu chuyện nào tan ta đã chán ta cô lâu chuyện nào mấy sự nó bà làm tan ta đã chán ta lâu chuyện nó ấy đi về nhà rồi tụi bà ấy cứu rồi ấy đang chú về bà về biển phía ô na đi về biển phía mà ấy giờ tôi lâu đấy đi thay gì thì bà cháu phía đó mấy số nó bà ra bà ye cháu đi chuyện gì cháu đi à tôi biển lâu rồi đấy đi lăng liu quay hay là nó đã cháu mấy mà là tự đi con mà là tự đi về của gì mà đi tôi nấy bạn được khu đấy đã cháu cái gì đó đi về cái này tiền lại đó ngã bà chán ta mà lâu gì đã thay toa đây thì ấy đi xây thì bà mà nó ta thay toa đấy đã đặc biệt chuyện đi mà lôi như này đặc biệt gì muối về thì anh thay đi đấy chuyện ngà đó bà gì đấy đã xây cái muối không là nó đi cứu rồi thì ngà nè rồi toa đào về nấy bạn về toa mà đi cứu rồi ngà đó ngà được khu về nấy bạn về bà được khu bà mà lôi gì muối tôi bảo rồi khán giả cô à xuôi ông đi phía ông đi ngà khán giả cô ông đi đấy là trong luôn cô lên đi ra về toa rồi ấy lên là ngà lôi gì muối ấy đi lên luôn bộ ngã đấy bà đâu thì biết ra đi rồi nát đi rồi bị mà đi rồi cũng miếng đấy vậy ấy là ngã mà lùi chịu tôi lùi chịu biết mà điแต่phía này dòng liên cả mình đó mà hầu tôi ở bàn tay bố liên làm mà vậy nó đạo gì nó liên lột gì ra tôi liên lột xem lột quý bà ta nào liên lột xem lột cùng nó tôi xóa xong mà bị mà đi miếng biết mà hầu là nó nát đi miếng biết màလူချမ်းသာတွေမြင်အောင်ပြမယ်ဟာလားပုံတန်တန်တရားပဲအကုန်မြင်အောင်ပြမြင်လေးတွေ तू ကဘယ်တဲ့တရားအဲ့ဒါတွေဘယ်လိုကျင်ဘူးဘာတစ်ခုပဲသွားနိဗ္ဗာန်ပဲငါသွားချင်တာနိဗ္ဗာန်ပဲကျန်တဲ့နေမှာဘာသွားတာဟာရွှေတွေပုံပေးမယ်ဘယ်နှမ်းမှာရွှေရှိတယ်နောက်ဆုံးဘယ်လိုသိတယ်ဘယ်နှမ်းမှာရွှေရှိတယ်ရွှေအိုးရှိတယ်ဒါရစာ तू သွားတော့မှာသွားပြီဆိုရင် तू ကဘာလုပ်လဲဟာအဲ့နာဘာရှိတယ်ကွာသွားပြီအဲ့ဒါဆိုလို့ကျင် तू ဘာမလို့ကျင်တော့နိဗ္ဗာန်လူကျင်တော့ဒါဆိုရင်စောစောကအားထုတ်ခဲ့တဲ့ကုသိုလ်ရဲ့ပုံတန်တန်ကလေးတွေဘာပြန်ဖြစ်သွားပမာရောမေစုနောပဒံပြန်ဖြစ်သွားတာဒါအလိုလုပ်ပုံတော့ဟုတ်လားသူ့ရဲ့အပမာရောအမတံပဒံဖြစ်အောင်လုပ်တာရဲ့ပမာရောမေစုနောဒါမေးလျော့တာအကုသိုလ်လုပ်တာမဟုတ်ဘူးနော်ရှုမှတ်နေတာဆိုတော့ဘာကုသိုလ်ဒါပေမဲ့ तू ကအဲ့ဒီဘက်တွေဆွဲဆောင်လိုက်တော့ဘာလုပ်တာအဲ့ဒီဘက်ပဲဘာလုပ်တာလူကျင်သွားတယ်လူကျင်သွားတော့အဲ့ဒါကိုအဲ့ဒီပဲတော်လိုက်တော့တယ်ရက်လိုက်တော့တယ်ဘယ်ကိုမသွားချင်တော့နိဗ္ဗာန်ရောက်အောင်မသွားချင်တော့ဘူးအဲ့ဒါဆိုရင်သူကပါတော့သေခြင်းရဲ့အကြောင်းနဲ့မှပြန်အဲ့ကုသိုလ်လေးနဲ့ဆိုတော့ကျတို့ကနိဗ္ဗာန်လည်းသွားလို့မရဘူးလေမရတော့ပဲအဲ့ဒီကုသိုလ်ကလူဘုံနတ်ဘုံမြမဘုံကိုပဲပါအကျိုးပေးတာဆိုတော့ဘာပဲပြန်မစ္ဆုနောပဒံသေဖို့ရပဲပြန်လုပ်တယ်လို့ပါတော့ပြန်ဖြစ်သွားတယ်ဒါအဲ့ဒီပမာဏတွေကအကုသိုလ်မဟုတ်ဘူးနော်တခါလေကုသိုလ်ဘာလို့ဆိုရင်ပုံသဏ္ဍာန်တွေကအကုသိုလ်ထင်နေမှာဆိုလို့ပြောပြတယ်ဟုတ်လားနော်တာမန်ကုသိုလ်ရဲ့ပုံသဏ္ဍာန်တွေဒီသေတတ်တဲ့ဘဝကြီးထဲမှာပါတော့ပြန်လေစီတတ်တဲ့အတွက်ကြောင့်လို့ပြောပြတာဒါကြောင့်ပမာဏရာတွေကုသိုလ်ရောအကုသိုလ်ရောပါတော့အရာကောက်တယ်အဲ့ဒီကုသိုလ်တွေလောကီကုသိုလ်ပြောပြတာနော်ဒါကြောင့်အပမာရောအမတံပဒအပမာရဆိုတဲ့တတိကလေးကိုတဖြည်းဖြည်းနဲ့အင်းအားနောက်ဆုံးပါတော့ဆိုရင်ဂုတ္တတဘုညံပြဋ္ဌာန်းသောမဟာကုသိုလ်စေအဲ့ရှိအောင်ဒီတတိယသွားမှာဟုတ်လားနော်တတိယသုံးချမှာအဲ့လိုသုံးချမှာသူကနောက်ကပါ
Media Fudia Sura Barado Yauare Eda Jama Baredo Matia Deben Yauja 3 idea Holano Elo Madwana Guzinua Baguzo Lulu Dija Bisu no Barabe Bede Temale Lumi Bamado Baredo Misu no Baran Didebe Teluyama Baro Temia Abamaro Amadam Baran Telumia Lebu Baro the Digo Swa Abi on Barado a low Malone Lebu The Metabu Ya on Malone Didimia Calabalo Chama Shide Kuzu Manamiadi Tandara Chana Baloda Jubi Madua Hulano Ya Nak on Guana Madua Baro say Madia Niban Baro Bubile Ludali Mana Hulano Taga Mimito Shugwene Dali Lila in Ozian Biobia Hulano Losu into a namely Hulano Taman Biodes Baredo Namely would do a Danglia Hulano Pamara Sura Don't Done Niban Johnson and now so that the tea Tama the D Tama was a Tama Kamandazo and Dama Aimashi the Mekin Shipama she did a petty on Doja Tama the D editing on Doja Holano Ayama to a bottom Mekin Shibara Mashido Tama the D of Haya Vida Maya Vida Ludonjena Holana Abama Razo that it Tama Hobu Bedemashi the DT to Alubiobia Mekin Shibama she did Tama the D editing on Dogaina Erajamadua Amana Bada Madia Niban Yawabi what did you hide the Holano and the Daga 80 on the one and the bone and the few baby and Naja a demi and years with a hard belly so an alley on Biobia Holano Madia Niban Lanjang the Kude Nadi the night tiny Lulu Dina Janet Kudu Loyan Janet Ayon Guardian with the 80 Kudu so Yado Chanda Adeshi on Janet Kudu Ayon Beauty a Lulu Jen Low Holano the anti a chain dime she needed Kudu Manamiaga Bema don't chalai Neighbor and the Kureda don't chalai go Da do Lanjang to David Holano Tama was in a land coordinated Dima Holano that's a Taman Kudu and Doyan Lion and Day Thai and Tualuyan the neighbor Yangana time beetle Ayon Milk beetle Wama Yama Ayama land coedama Vibadanaga, Suicide Maya, I will be a Sega Holano, Taman Guzuga, allowed the 6 sides there, Lula, Lobo, Taman Doalu Yard, Guzuga, Holano, land with a gagly, Sugangly, Pedagaza Papier, Guzu Jeda, Ubia, Hodamulano, Taga, Doyen, Lion, the Yenta, sickly Tara, Guzuga, oh, the Bogdan Yazi, and a Guzuman, Lulu, Holano, Dada Loja, Balu, Seguba, Nita. Holano, Mandelo Miago, Nenelli Lotan and a beat with Holano, Tibego, Doshago, Nin Naima, Madia, Neva, Yao Jong Nemadara, Yawara. Taga into the other day out of Lulu down, Biojano, a Daja Dadi, Bayanya, the body of Media Jada, Kaya, Satan, Dama, the Nabe Library, Wooden and Luba, another river time, Yodiana, the other, and do like a stone like. PSC the body of Chile, wooden leve, Chana, wooden ave, Pipi, a Piema with Wame. Senior wooden atella levaro, Pipi, a Piema with Dana, Holano, Time Kong like that. I got to go my bureau or the bay. Time Gondo, Kazambuale, Pianirabe. Time Gondo, Kazambule, Pianirabe, but the Kudeta Nangaromano. But Devo got the vote of Yevavi, Pipi and Maguaro, Banet, Bie, Devo got the food of Yevavi, no? Aramana Bayabe, Gong de Live, Holano, Sodoga, Eta and Eta, Gong de Nida, Da Shu Gong and Da Shu Magambo, Daga, Baroze, Gong and Kansambu Pide, Da Magong and Kansambu Pide, Da Woodenago, Doka Woodena, Duka Woodena, so be de la, no? De la Vidive Yawa, the Kure, De Roma, Duka Woodena, Liga Leve, Pipi and Dirabe, a Piema de Live. Duka Woodena, Lia Levaredo, Pipi and Dirabe, Shulu Magombu, Lusura, and Duka Doga de Mabe, Lady Lucidida. They ran a debema, Shu Gong, the Piedi, Magong, the Piedi, Time Gong, the Piedi, Time Magong, the Era Kansamu Madonna,
အပြက်ကိုကြည်နေနိုင်တာအဲ့ဒါတရားထိုင်နေတာပဲဟုတ်လားနော်တစ်ခုတည်းမှာတည်နေတာတရားထိုင်ကောင်းသလားမကောင်းလားဆိုတဲ့ပုံစံနဲ့တော့ဝေဒနာတရုပ်ခွဲတော့ရှိသေးတယ်သူကဟုတ်လားနော်ဒီနေရာမှာဝေဒနာတရုပ်မခွဲတော့ဘူးဘာတစ်ခုတည်းအပြက်တစ်ခုတည်းသွားမှာဒုက္ခဝေဒနာထိုင်ကောင်းတဲ့ခံစားမှုလည်းပြက်နေတာပဲထိုင်မကောင်းတဲ့ခံစားမှုလည်းပါပြက်နေတာပဲသူအဲ့ဒါကြည်နိုင်ရပြီလေသူအဲ့တခုတည်းကြည်နိုင်တဲ့အနေထားရောက်သွားမှသူကတခုတည်းတည်နိုင်တာဒါတကြောင်နဲ့တည်ပုံကဒီကစတည်ရတော့တာဟုတ်လားနော်မတည်နိုင်ဘူးဆိုရင်တော့ဝေဒနာသရုပ်ပဲခွဲနိုင်လို့ရှိသေးတာပေါ့ဗျာဒါတော့ဟာထိုင်ကောင်းတဲ့ခံစားဖို့ဒါထိုင်မကောင်းတဲ့ခံစားသူကဒီသရုပ်ပဲလိုက်ခွဲလို့ရှိသေးတယ်ဟုတ်လားနော်ဒီပဲအပြည့်ရှုတော့ကကြည်နိုင်တဲ့သူကဒါဝေဒနာနဲ့လိုက်ပြီဆိုရင်ဟာဒုက္ခဝေဒနာတက်လာပဲဘလို့ညိတ်သွားတယ်ဒါပေမဲ့ပြက်တာပဲပြက်နေကြတာပဲထိုင်ကောင်းတယ်လားပြောတာအဲ့ဒါလေးရဲ့ငိမ့်နဲ့သူပြက်သွားကြတာပဲဟာနာကျင်တာလည်းဒေသာကြည့်နေတရိပ်နဲ့ပြက်သွားတာသူအပြက်ပဲသူကထိုင်မကောင်းတာလည်းအပြက်ပဲထိုင်ကောင်းတာလည်းအပြက်ပဲသူကအဲ့မှာပဲကုန်တယ်လိုက်တော့တာဟုတ်လားနော်တကြောင်တည်းကအရှုခံကိုကပါတယ်တကြောင်တည်းတယ်လိုက်ပြီနော်မတည်နိုင်သေးဘူးဆိုရင်တာမန်ပဲဒါကဝေဒနာသရုပ်လိုက်ခွဲလို့ရှိသေးတာဒါလေးကိုယ်အောင်လို့ဟုတ်လားနော်ဒါကြတာဒီကနေ့ဝေဒနာနုပဒနာတရားပဲလိုက်ပြီးတော့ဒါဘယညာသဘောတရားထင်လာအောင်ကျင့်ကြံကြိုးကိုအားထုတ်ပြီးမယ်လို့ရနော်ဒါကြောင့်ဒီကနေ့ဒီဥပနေသေးရအကမဟာကမ္မဌာနစရိယမောင်းတော်မြည်စဉ်တော်ရဆရာတော်ဘုရားကြီးတို့ဤမြတ်ဗုဒ္ဓဟောကြားတော်မူအပ်သောဝိပဿနာဉာဏ်စဉ်တို့ကိုချင်းကပ်သောနိနာဥပနေသေးရတိုင်းဒီကနေ့ဝေဒနာနုပဒနာသတိပဋ္ဌာန်တရားပြန်လိုက်လျက်ဒုက္ခဝေဒနာဖြစ်ဖြစ်ဒုက္ခဝေဒနာပဲဖြစ်ဖြစ်ဝေဒနာတို့ရဲ့သဘောတရားတွေခုဖြစ်ပြည့်စည်ခြင်းသဘောတရားပြန်လိုက်ပြီးတော့ဒုက္ခဝေဒနာလည်းပဲကြောက်စရာတရားပြန်မိမိတွေအသိစိတ်ထဲမှာမြင်လာအောင်ဒုက္ခဝေဒနာကလည်းပဲမိမိတို့ရဲ့တရားပြန်ကြောက်စရာတရားပြန်အသိစိတ်ထဲမှာသိလာအောင်မြင်လာအောင်ဘာဗျာငြိမ်းရည်သွေးမြင့်ရင့်သာအောင်တတိဝရိယသမာဓိပညာဒီဥသောမဲ့တဲ့တရားတို့ဖြင့်ကျင့်ကြံကြိုးကိုအားထုတ်နိုင်ကြစေကုန်ရသတည်းကဲမိမိတို့ကျင့်ကြံကြိုးကိုအားထုတ်ရသောသမာဓိကုသိုလ်စွာဝိပဿနာကုသိုလ်စွာတို့ကိုယရဏသုံးပါးအားပူဇော်၍ဆုတောင်းမြတ်တမ်းပြီးပြီကြအောင်သို့ဣမာယဓမ္မာနုဓမ္မပฏิပတိယဗုဒ္ဓံမူစေမိဣမာယဓမ္မာနုဓမ္မပฏิပတိယဓမ္မံမူစေမိဣမာယဓမ္မာနုဓမ္မပฏิပတိယသံဃံဓမ္မေပုံညာအာသဝခယံဝဟဟောတုဣဓမ္မေပုံညာနိဗ္ဗာနတပစ္စယောဟောတုဣမံပုံညာဘာကံသဗ္ဗတတ္ထာနံပါစေမာအာလုံးကြာကြာသမျှအမြာယူတော်